အမေသာသနာတော်နှစ်2552မှာခုခုနဲ့ကောဇာတက္ကရာ1389ခုနှစ်နတ်တော်လာပြည့်ကျော်5ရက်ခရစ်နှစ်2015ခုနှစ်ဒီဇင်ဘာလ31ရက်ချက်သာဝတိနေ့ညပိုင်းချိန်ကာလတွင်ဓမ္မမြို့ဓမ္မခရင်ဓမ္မမြို့လောင်းဖျားလန်းစေတန်းရစူရတနာချောင်းတဲဆင်ရသနာဓမ္မသာလာဓမ္မယုံတွင်၌ပညာရေးမိသားစုများဖြစ်ကြသည့်ရှာရှာမများမှချီးမူခြင်းပါအပ်သောဘုဂဝိပဿနာဝိပဿနာလုပ်ပေးတရားစခန်းပွဲ15ရက်တရားစခန်းပွဲ9ရက်မြောက်သောနေ့ညပိုင်းချိန်ကာလဖြစ်ပါလေ။နေ့ညပိုင်းချိန်ကာလမှာသူယောဂီသူတော်ကောင်းအပေါင်းတို့ရဲ့နာကြားမှတ်သားမှာဓမ္မဒေသနာကဆုံးလွတ်နိုင်မှလွတ်လပ်မယ်ဘာတရားပါလဲဟဲ့မနေ့ညကတရားညကတရားဟူစွာခေါင်းစည်းလေးပြောင်းခေါင်းစည်းပြောင်းပါမယ်အရှင်ပြေတယ်လို့ခေါင်းစည်းပြောင်းမယ်နေ့ညကတည်မြင်ထားမှာဘာလဲတော့တည်မြင်ထားမှာဟာဆုံးစားနိုင်တယ်အဲ့ဒါဆုံးစားဆိုတဲ့စကားလုံးကဒီနေ့ကျနေမကြိုက်တော့ဘူးအဲ့ဒါကြောင့်မလို့ခေါင်းစည်းလေးပြောင်းလိုက်ရတာအဲ့တော့ဆုံးလွတ်နိုင်မှာလွတ်လပ်မယ်တရားဟောတာရှင်ရလာဆုံးသတ်လို့မရဘူးဖြစ်ဖြစ်သွားမနဲ့ခင်ဗျာတရားဟောတဏ္ဍာရီခွဲသွားတာတရားကစပြီးတော့ဆုံးသတ်ရခက်သွားရှင်ရလာအကြောင်းကတချို့တရားခွဲတယ်နာပြီးတော့တရားနာခြင်းလို့ဆိုပြီးတိတ်တလာကြတဲ့ပုဂ္ဂိုလ်တွေရှိတယ်။ဘယ်လိုကြောင်းဟာတော်တယ်မှာကြီး။မြို့နဲ့မနေဘူးဟဲဟိုးလို့ဆိုပြီးမှဟဲဟိုးနဲ့ခုနှစ်ပိုင်းတော့ဝေးတယ်။တကယ်တော်ကြီးထက်မှာ။တော်မြင့်ထက်မှာတော်မြင့်ပေါ်မှာတက်နေတာ။အဲ့တော့ပင်လေးနဲ့ငါထောင်အားထောင်ကြောအဲ့လိုတော်ဘော်ကြီးမှာတက်နေတာအဲ့ဒါကိုတချို့ကတရားနာခြင်းလို့ဆိုပြီးလာကြတာရှိသေးတယ်အဲ့တော့ဒီဥစဉ်မနာခြင်းကြဆောင်ပါနဲ့တရားဘုရားအစပဲတက်တာအဆုံးမတက်တော့ဘူးမဟုတ်ရင်လည်းမဟုတ်ဟုတ်ရင်လည်းအဆုံးတက်လို့မရတော့အဲ့ဒါနဲ့မနာခြင်းတတ်တယ်လို့ဘုန်းကြီးကတရားအစာဝရတယ်အဆုံးမရဘူးလို့အဲ့လိုပြောထားတာခုလည်းပဲဒီတရားဘယ်တော့မှဆုံးမလဲတော့မပြောတတ်ဘူးမနေ့ညနဘတ်တိစခဲ့တာတဏှာကြီးဟောမယ်ဆိုပြီးတော့ဟောရင်ဟောရင်လည်းမနေ့ညလည်းတဏှာကြီးနဲ့မနေ့နဲ့ဆက်ပြည့်သွားအဲ့တော့ဒီနေ့ညလည်းမပြီးသေးဘူးဒီတရားကမနေ့ဗန်ညလည်းပြီးချိန်မှာပြေးအောင်ဒီတရားတစ်ပုဒ်သေးကိုဆက်ဆက်ဟောတော့အဲ့တော့ဓလုံးထဲပါလွတ်လပ်လွတ်လပ်မှုနဲ့ပတ်သက်တဲ့အကြောင်းလွတ်လပ်ဆိုတဲ့စကားလုံးဒုက္ခရေကနေပြီးတော့မှဝိခါစရေကနေပြီးတော့မှချိန်တန်လူလားမြောက်လာတဲ့ချိန်အတိဝင်လာတဲ့ချိန်လွတ်လပ်မှုကလူသားရင်းလိုချင်ကြချုပ်ချက်တာကိုသိမကြိုက်ချင်ကြလွတ်လပ်ချင်ကြလွတ်လပ်လပ်နေချင်တယ်ဆိုပြီးတော့နောက်နိုင်ငံများမှာဆိုရင်တချို့လွတ်လပ်မှုကိုအလွဲသုံးစားလုပ်တာရှိတယ်ပင်လယ်ကမ်းခြေမှာကိုယ်လုံးလုံးချုပ်ပြီးသွားနေကြအဲ့ဒါလွတ်လပ်မှုမဟုတ်ဘူး။အ
အလွတ်လပ်မှုနဲ့ပတ်သက်တဲ့အပိုင်းလွတ်လပ်မှုဆိုတာကစည်းကမ်းပေါင်းကိုကျင့်တရားနဲ့စည်းကမ်းရှိမှလွတ်လပ်တယ်လို့ဆိုလို့ရတယ်။စည်းကမ်းမှာပဲလွတ်လပ်တယ်လွတ်လပ်ခြင်းဟာလွတ်လပ်ခြင်းစစ်မဟုတ်လွတ်လပ်မှုတုံ့ဖြစ်တယ်။အဲ့တော့လူငယ်တွေတချို့လွတ်လွတ်လပ်လပ်နေခြင်းနဲ့ဆိုပြီးတော့မိဘရဲ့ဆူဆုံးမှလည်းစကားတွေလည်းပဲဆန့်တင်ပြီးတော့သွားခြင်းသွားလာခြင်းလာစားခြင်းအစားတော့ခြင်းတော့ပြောခြင်းပါပြောနောက်ဆုံးတက်တော့မလုံတဲ့နာလေးလုံမိပြီးတော့လှုပ်လိုက်ရရှာကမှချုပ်ထဲရောက်သွားထောင်ထဲရောက်သွားအဲ့ဒါလွတ်လပ်မှုသူအစင်မဟုတ်အဲ့ဒီလွတ်လပ်မှုမျိုးဒီနာမည်သာလွတ်လပ်မှုဖြစ်တယ်ဘဝမှာတိတ်ချင်းချာစီရဒီနေ့ပြောမယ်လွတ်လပ်မှုကအဲ့ဒီလွတ်လပ်မှုမျိုးပြောတာတော့မဟုတ်ချို့ချို့နိုင်ငံကြီးလွတ်လပ်မှုဆိုပြီးတော့တို့မြန်မာနိုင်ငံကြီးဒိန်းတစ်ပတ်လက်အောက်ရောက်မသွားဘူးဒိန်းတစ်ပတ်ရဲ့လက်အောက်ကနေပြီးတော့မှလုံမြောက်မှုရဖို့ရည်တယ်ပူချုပ်အောင်စားရနေပြီးတော့တက်ဆွန်ဆံဖြာကြိုးစားခဲ့ရတာနောက်ဆုံးအသက်ပါပေးဆောင်ရတဲ့အထိပါပဲအဲ့ဒါလောက်ထိကြအောင်တက်ဆွန်ဆံဖြာကြိုးစားခဲ့လို့လည်းပဲဒီနေ့မြန်မာနိုင်ငံမှာလွတ်လပ်ရေးဆိုပြီးတော့ရလွတ်လပ်ရေးကလည်းနာမည်ပဲရှိပါတယ်ခုတက်ထီတော့မလွတ်လပ်သေးပါဘူးအဲ့တော့အဲ့ဒီလွတ်လပ်မှုနဲ့ပတ်သက်တဲ့အပိုင်းမှာနိုင်ငံရေးမှာလည်းလွတ်လပ်မှုစီးပွားရေးလွတ်လပ်မှုအစရှိတရားဖြင့်အဲ့ဒီလွတ်လပ်မှုအမျိုးမျိုးရှိတယ်လွတ်လပ်ရေးလွတ်လပ်ရေးဆိုပြီးတော့မှလည်းပဲနိုင်ငံတကာမှာလွတ်လပ်မှုနဲ့ပတ်သက်လို့ကမ္ဘာလူသားအားလုံးတွေချစ်ခင်ရနှိုးတမိုးထားကြတဲ့စကားလုံးဖြစ်တယ်အဲလွတ်လပ်မှုလူသားတိုင်းလုံချင်ကြအဲ့ဒါလိုပါပဲဒုဗုဒ္ဓကလည်းပဲဘုရားရဲ့55နှစ်လုံးလုံးဟောကြားသွားတဲ့တရားဒေသနာကိုကြည့်မယ်ဆိုရင်အဲ့ဒီလွတ်လပ်ရေးရဖို့ပါပဲအဲ့တော့ပါဠိစကားလုံးမှာတော့ဝိမု ക്തി ရတာဒီလိုမိန့်ဆိုထားတာရှိတယ်လုံမြောက်ခြင်းရဲ့အရတာဟာဒီလေဟိတို့ကတော့ဗလင်ဘောဘုန်းကြီးဖြစ်တဲ့အတွက်ဘုရားစကားနားထောင်မှာမို့လို့ဘုရားဟောတဲ့လွတ်လပ်မှုမျိုးပဲဥစဉ်တို့ဟောမှာဖြစ်ပါဘုရားဘုရားရှင်အနေပြီးတော့မှလွတ်လပ်ခြင်းနဲ့ဆက်ဆက်ပတ်သက်လို့ဘယ်မှလွတ်လပ်စေခြင်းတလဲဟောဘယ်မှလွတ်လပ်စေခြင်းတလဲဆိုတဲ့အခါ31ဘုံထဲကနေပြီးတော့လွတ်လပ်စေခြင်းနဲ့ဘဝတဲကလွတ်လပ်စေခြင်းနဲ့တန်တရာတဲကလည်းလွတ်လပ်စေခြင်းနဲ့အဲ့ဒီဘဝသည်တန်တရာတဲပုံတဲကလည်းလွတ်လပ်မှုရသွားမှာဘုရားဘုရားရှင်ကဝိမု ക്തി ရတာလုံမြောက်မှုဟာဒီလိုဆိုတာ31ဘဝနေလွတ်လပ်သွားတယ်လုံမြောက်သွားအဲ့ဒီ31ဘုံတဲကလည်းလုံမြောက်ခြင်းနဲ့ဆိုရင်မလွတ်မြောက်သေးတာကိုသိအောင်လုပ်ပါ။ဘာလို့သိအောင်လုပ်ရမလဲ။တို့တွေမလွတ်လပ်သေးဘူးဆိုတဲ့အသည့်ကိုအဲ့တော့လွတ်လပ်မှုလို့ပြောရင်မလွတ်လပ်မှုဆိုတဲ့စကားလုံးလည်းပဲတခါတည်းနားလည်ပြီးသားဖြစ်သွား။အဲ့ဒီနှစ်ခုနှိမ့်ရှင်ပြီးသွား။တရားတော့နည်းနည်းနာရခက်မယ်။နည်းနည်းတော့နာရခက်မယ်။ဘာလို့လဲ။နှိမ့်ရှင်ပြီးသွားတာဟာတိညာရှိသူတို့အတွက်အရှင်းလင်းသွားတယ်ဆိုပေမဲ့လို့တိညာနိုင်ရင်တော့ရှုပ်ထွေးသွားနိုင်ရှင်ပြီးတော့ပြအဲ့တော့လွတ်လပ်မှုဆိုတဲ့နေရာမှာမလွတ်လပ်သေးလို့လွတ်လပ်မှုအဲ့ဒီမလွတ်လပ်အောင်လုပ်တဲ့တရားရှိသူသားကြီးရဲ့စိတ်ထဲကိုကျင့်ကြံသွားလွတ်လပ်ခွင့်မရဘူးကျင့်ကြံသွားအောင်လုပ်တဲ့တရားရှိတယ်။အဲ့ဒီတရားကဘာလဲ?ကိလေသာ
တရားတရားဘာလဲဟဲ့ဒီလေသာတရားကလူသားတွေရဲ့စိတ်ကိုလွတ်လပ်မှုမရအောင်နှောင်ဖွဲ့ထားတရားဖြစ်အဲ့တော့31ဘုံကနေလွတ်ခြင်းလည်းပဲအဲ့ဒီကိလေသာကနေလွတ်အောင်လုပ်ရတာတန်ត្រာတဲ့ကနေလွတ်ခြင်းနေဆိုရင်လည်းပဲဒီကိလေသာကနေလွတ်အောင်လုပ်ရဘဝဆဲကနေဘဝကိုလွတ်ခြင်းနေဆိုရင်လည်းဒီကိလေသာကိုလော်လော်။ဘာနဲ့လောက်ရတာလဲဆိုတဲ့အခါအတိဉာဏ်အမြင်မှသမာဓိချင်းဉာဏ်အတိနဲ့လောက်ရတာဖြစ်ပါ။အတိဉာဏ်အမြင်မှသမာဓိချင်းအဲ့ဒီအတိဉာဏ်အမြင်မှသမာဓိချင်းနဲ့မှကိလေသာကနေလွတ်နိုင်တာဖြစ်တယ်။ကိလေသာကလွတ်သွားရင်30ဘုံတို့ဘဝသံသရာတို့ဆိုတဲ့အထဲကနေလွတ်ပြီးသားပါပဲအဲ့တော့အဲ့ဒီလို30ဘုံဘုရားသံသရာတွေကနေပြီးတော့လွတ်ခြင်းနဲ့ကိလေသာကိုလွတ်အောင်လုပ်ရမယ်ကိလေသာကိုလွတ်ခြင်းနဲ့ဆိုရင်အတိညာဖြစ်အောင်လုပ်ရမယ်ပေါ့ဘာဖြစ်အောင်လုပ်ရမှာလဲအတိညာနဲ့မှအဲ့ဒီကိလေသာကနေလွတ်လွတ်အောင်လုပ်လို့ရတယ်ဒါပြန်အဲ့ဒီကိလေသာကိလေသာလို့ပြောပြောနေတဲ့အချက်မှာဘဝကိုချင်းချက်သွောင်းအောင်နှောင်ခွဲစေတတ်တဲ့တရားကိလေသာဆိုတာအဲ့ဒီမှာပူလောင်စေတတ်ပင်ပန်းစေတတ်တဲ့အတွက်ကြောင့်ကိလေသာဒါကတစ်ချက်ညစ်ညူးစေတတ်စိတ်ကြီးရဲ့ညစ်ညူးပေလူးစေတတ်လို့လည်းပဲကိလေသာဒါဆိုကိလေသာမှာညစ်ညူးစေတယ်ပေလူးစေတယ်ပူပန်စေတယ်အဲ့ဒါကြောင့်ဘာလို့ခေါ်ကိလေသာလို့ခေါ်အဲ့ဒီကိလေသာမှာအရှင်းကိလေသာကိုပယ်သမဲ့ဆိုတခါတည်းမျိုးပြောက်အောင်ဖြုတ်ထုတ်လို့မရမျိုးပြောက်အောင်ဖြုတ်ထုတ်လို့မရအဲ့ဒီကိလေသာကိုအရှင်းအရှင်းအရှင်းပယ်သကိလေသာကိုအချမ်းသာအရင်ဆုံးပယ်သအချမ်းသာပယ်သနိုင်ပြီဆိုမှအလတ်ဆောင်ပယ်သလာသောပေသပြီးမှအနုဇာကိလေသာကိုပယ်သဒါဆိုရင်ကိလေသာကိုပယ်သတဲ့နေရာမှာကိလေသာဘယ်နှဆင့်ပယ်သရတာလဲ3ဆင့်အဲ့ဒီကိလေသာ3ဆင့်ရှိတဲ့နေရာမှာစာလူပြောရင်တော့ဝိတကမကိလေသာရဲ့ပရိယုဌာဏကိလေသာရဲ့အနုတရာကိလေသာဝိတကမဆိုတာလုံကျူးတာကိုယ်နဲ့လွန်ကျူးတာနှုတ်နဲ့လွန်ကျူးတာမကောင်းမှုအကုသို့တူဆရိုက်တွေကိုကိုယ်နဲ့လွန်ကျူးတာနှုတ်နဲ့လွန်ကျူးတာအဲ့ဒါကအကျဉ်းစားကိလေသာဖြစ်ပါတယ်အဲ့တော့စိတ်ထဲကနေပြီးအတွေးထဲမှာခြလပတ်လဲနေလောက်အောင်ခဏခဏဆွဲဝေးနေတယ်ထပ်ထပ်ထပ်တခုတည်းသောအာယုံရဲ့အပေါ်မှာထပ်ခါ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 တွေးပြီးတော့ပူလောင်ပင်ပန်းစေတဲ့ကိလေသာရှိတဲ့အတွေ့အကြံအဲ့ဒီအတွေ့အကြံမှာဖြစ်ပေါ်လာတဲ့ကိလေသာချတော့အဲ့ဒါကဘာလဲဆိုတော့ပရိယုဌာဏကိလေသာဘာကိလေသာဘာလဲအဲ့ဒီပရိယုဌာဏကိလေသာဆိုတာကအတွေ့အကြံမှာဖြစ်ပေါ်လာအတွေ့အကြံမှာဖြစ်ပေါ်ခြင်းတိုင်းဖြစ်ပေါ်လို့ရတာမဟုတ်အနုတရာဓာတ်ရှိလို့ဘာရှိပါလဲဟဲ့အနုဇာကိလေသာပေါ့အဲ့ဒီအနုတ္တယဓာတ်ဆိုတာမြင်ရတဲ့အရာတော့မဟုတ်ဘူးအဲ့တော့မြင်နေတဲ့ဆွမ်းအားလည်းမရှိဘူးခမန်းလို့လည်းမရတတ်တတ်ဒီသဘောနဲ့ရှိနေတာဘာနဲ့တူတယ်လဲဆိုတော့ကဲ့မီးချစ်ထဲမှာရှိတဲ့ကဲ့ရည်လိုပဲကဲ့ရည်ကသူတိုင်းဆိုမီးဖြစ်စေအချောင်းရှိဘူးမီးမဖြစ်ဘူးမီးဖြစ်စေခြင်းဘာလဲဆိုကဲ့အဲ့ဒီထဲမှာမိချစ်တဲ့ချက်ပိုင်းလုံးလေးနဲ့လက်နဲ့ဖိချစ်တဲ့အချိန်ကကြမှာမိဆိုတာဖြစ်လာအခုလည်းပဲအပြင်ကနေပြီးတော့အာယုံနဲ့အတွင်းထဲကဓမ္မယုံအဲ့ဒီအာယုံတွေနဲ့တိုက်ခတ်အာယုံ၅ပါးတပါးပါးနဲ့တိုက်ခတ်လိုက်တဲ့အချိန်ကကြမှာအဲ့ဒီအနုတ္တယဓာတ်ကြီးပေါ်ထွက်လာတာအဲ့ဒီပေါ်ထွက်လာတဲ့အနုတ္တယဓာတ်ကြီးကိလေသာအနေနဲ့ပြောရင်တော့ပရိယုဌာဏကိလေသာထကြွတာမိချစ်ချစ်တဲ့အချိန်မှာကဲ့ရည်ဒီမိဖြစ်သွားတယ်တွင်းထဲမှာအမှုတရားဓာတ်ကလည်းထုံနေတူစွာပဲအပြင်ကအာယုံနဲ့ထိခိုက်တွေးတိုက်လိုက်တဲ့အချိန်ကကြမှာ
အတွေးဆိုတာဖြစ်လာအဲ့ဒါကအနုတေယတ္တရှိလို့အတွေးဖြစ်တာပါဗျာဘာရှိလဲလေအရကိလေသာမှာပရိယုဌာဏကိလေသာဝိတကမကိလေသာအချမ်းသာကိလေသာနောက်ပြီးတော့မှပရိယုဌာဏကိလေသာအလတ်စာကိလေသာဝိတကမကိလေသာအနုတေယကိလေသာအနုစာကိလေသာလို့သုံးခုရှိတဲ့အထက်မှာဘာနဲ့ပယ်သရတာလဲတာမာဒိဋ္ဌိဉာဏ်နဲ့ပယ်သရတယ်တာမာဒိဋ္ဌိဆိုတာအမြင်မှဉာဏ်သိပြောကြည့်အောင်ဟိဗန်ဉာဏ်နဲ့ပယ်သပါရတာဉာဏ်မှလည်းပဲအရှင်းအရှင်းတာမာဒိဋ္ဌိမှလည်းအရှင်းအရှင်းအရှင်းရှိတာမာဒိဋ္ဌိမှကာမတက္ကတာတာမာဒိဋ္ဌိသာနာတာမာဒိဋ္ဌိဝိပဿနာတာမာဒိဋ္ဌိမဲ့တာမာဒိဋ္ဌိဖို့တာမာဒိဋ္ဌိဆိုပြီးတော့တာမာဒိဋ္ဌိဘယ်နှပါးရှိပါပါငါမျိုးပေါ့ဗျာကမ္မတက္ကတာတာမာဒိဋ္ဌိနဲ့ဟောဒီအတွေ့အစ္ဆတဘိဉ္စံယာမာကနေစတင်ပြီးတော့ထပေါ်လာတဲ့ဝိဒကမဂိလိတာကိုဖယ်ရှားတယ်ဝိရကမအချမ်းသာကိလေသာကိုဘာနဲ့ပယ်သရတာလဲဆိုအဲ့ဒီကာမတက္ကတာတမ္မာဒိဋ္ဌိပြောကြအောင်ဟဲ့ဗျာကာမတက္ကတာတမ္မာဒိဋ္ဌိကာမကကာမပဲသက္ကကကိုတိန်သက္ကကကိုတိန်ပြုလို့တမ္မာဒိဋ္ဌိအဲ့ဒါကိုကိုပြုတဲ့ကံကိုယ်ကခံစားဟုတ်လားအဲအဲ့ဒီကံကံဆိုတဲ့နေရာမှာအဲ့ဒီမှာကောင်းတဲ့ကံမကောင်းတဲ့ကံဘာနဲ့ဘာလဲဟေ့ကောင်းတာလုပ်ရင်ကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်မကောင်းကျိုးပေးမယ်ဆိုးကျိုးပေးမယ်ပေါ့အဲ့ဒါကြီးယုံရလားဟေ့ဒါယုံမှဓမ္မအဲ့ဒီဟာအဲ့ဒီကောင်းတဲ့အဆုကိုရှင်းလင်းစွာခွဲခြားနိုင်မှာကောင်းတဲ့အဆုအကျိုးနဲ့အပြည့်အမှားနဲ့အမှားပိုင်းခြားပြီးသိတာအဲ့ဒါဘာလို့ခေါ်တာလဲဆိုရင်ကာမတက္ကတာသမာဓိဖြင့်ပြောဆိုင်ပါလားဒီနေရာမှာကံလို့ပြောတယ်ကံလို့ပြောတယ်ကံဆိုတာကကာမဆိုတဲ့တရားနေတာကာမကိုဘာသာပြန်လိုက်တဲ့အခါကျတော့အမှုအမှုကိုဘာသာပြန်လိုက်တော့အလောဟာကံဆိုတာအလုပ်ကိုပြောတာပဲကံဆိုတာတခြားပြောတာလားအလုပ်ကိုပြောတာလားဟဲ့အလုပ်မှာကောင်းတဲ့အလုပ်ရှိတယ်မကောင်းတဲ့အလုပ်ရှိတယ်အဲ့ဒီကောင်းတဲ့အလုပ်မကောင်းတဲ့အလုပ်လို့နှမျိုးရှိတဲ့အထက်မှာကောင်းကျိုးရချင်ရင်ကောင်းတာလောက်မရပြောစမ်းပြောစမ်းအဲ့တလို့သိမှရမယ်ဓမ္မကမ္မတက္ကတာသမာဓိတိလို့နောက်ပြီးတော့ဘာလဲဆိုတော့မကောင်းတာတည်းကြီးလုံနေပြီးတော့ကောင်းကျိုးဖြစ်စရာအကြောင်းရှိပါလားရှိပါဗျာအကြောင်းနဲ့တန်တဲ့အကျိုးရပါဘူးဗျာပါဗျာအကြောင်းကံဖန်တည်တဲ့အချိန်မှာကောင်းတဲ့အကြောင်းကံဖန်တည်ရင်ကောင်းတဲ့အကျိုးကိုရမကောင်းတဲ့အကြောင်းကံဖန်တည်ရင်မကောင်းတဲ့အကျိုးရမယ်အဲ့ဒီကောင်းကျိုးမကောင်းကျိုးလို့ဆိုရတယ်ဒီနှမျိုးဒီကောင်းကျောင်းမကောင်းကျောင်းပေါ်မှာမူတည်တယ်အဲ့ဒီမကောင်းကျောင်းမကောင်းကျောင်းဆိုတာကိုယ်လုံတဲ့အရာကိုပြောတာအဲ့တော့ကောင်းတာဖြစ်ချင်ရင်ကောင်းတာပဲလောက်ရမှာပေါ့မကောင်းတာလောက်ပြီးတော့ကောင်းတာဖြစ်ချင်လို့ရမှာလားမရဘူးအဲ့ဒါအဲ့ဒါလို့နားကြည့်ရှင်းအောင်ပြတော့ကိုလောက်တာကိုနဲ့သက်ဆိုင်တယ်ပြောဆိုင်ရမလားကိုလောက်တာကိုဖြစ်ကိုခံဘုရားကမှသူ့ဘုရားဘာလောက်ပြီးမယ်လို့ဘယ်တော့မှမပြောဘုရားလောက်ဝဲလို့ရလားလောက်ဝဲတယ်လို့ပြောတာကအဲ့ဒီမှာအခြားဘာသာဝါဒအယူအဆတွေရှိကြတယ်ဟာဘုရားသခင်မှန်စင်းတယ်တဲ့ဖူးကြီးချမ်းသေးမှာဆိုဘုရားခံပြီးရတယ်ဆိုပဲအဲ့တော့ကမ္မတက္ကတာသမာဓိတိအမြင်ကိုမရှိလားရှောင်းပြောနေတော့ကွက်ကိုလုံမရပိတ်ဆံကွက်ကိုရှာမရတာပဲဘုရားသခင်ပဲနဲ့ကြက်လာပေးဘူးတော့ပေးဘူးလား
ငါပြတဲ့စိတ်မှလာမပေးဘူးဘယ်နဲ့ချမှလာမပေးဘူးငါချတဲ့စိတ်လေးတော့ဘုရားသခင်လာပေးတာမရှိပါဘူးဗျအဲ့လိုဆိုတဲ့အခါကျတော့ဒီကမ္မသက္ကတာသမ္မာဒိဋ္ဌိအမြင်ကိုမရှိလို့ကြည်ဗလားဘုရားမနှုံးနှုံးမေတော်ကေနှုံးနှုံးနတ်တွေဝါတွေကနေပြီးတော့ဂူညီနှုံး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 ပါဆုံးမနှုံးနှုံးဆိုတာမရှိဘူးမရဘူးရက်စရာဘာမှမရှိဘူးသွားနှုံးမနေနဲ့ငါပြောပွဲအောင်ပွဲငါပြောဖို့အောင်ဖို့ရှုဟုတ်လားမဟုတ်လားကိုရချင်းကိုကကိုလောက်ရမယ်အဲ့တော့သူများမျောလင်းနေလို့မရဘူးအဲ့ဒါအဲ့ဒါလို့ကိုဘွားကောင်းအောင်ကိုကကိုပြင်ပေးရမယ်သူများပြင်ပေးလို့ရမှာလားကိုကောင်းချင်းကိုကကိုပြင်ပြီးတော့နေရမယ်မကောင်းတာတွေလောက်ပြီးတော့မှသူတော်ကောင်းနာမည်ခံချင်လို့မရဘူးသူတော်ကောင်းဖြစ်ခြင်းကောင်းအနေမရတာကောင်းအောင်ပြောကောင်းအောင်လုပ်ကောင်းအောင်ချာအဲ့ဒါဆိုရင်လူကောင်းသူကောင်းဖြစ်မှာပဲအဲ့ဒါကိုလုံးတာကိုနဲ့သက်ဆိုင်ပြောကြည့်အောင်ဟဲ့ပါလားတန်းဆိုလို့ရှိရင်ကိုမကောင်းတာလုံးကိုပဲခံရမယ်လို့ရှင်းလင်းစွာသိသွားရင်ဘာဖြစ်သွားသလဲဆိုအပြစ်ကင်းအောင်နေတတ်ပြောကြည့်ပါလို့အာမဟုတ်တာဒီဆော့လုပ်နေရင်တော့ငါမရော့သင့်တဲ့နေရာငါမရော့ချင်တဲ့နေရာရော့သွားမှာပဲမဟုတ်တာလုပ်ရင်တော့မရော့ချင်တဲ့နေရာရော့သွားမှာပဲဗျချုပ်ထဲရောက်တဲ့လူသူရော့ချင်လို့ရော့တာတရားမှမရှိချုပ်ထဲကဘူးမှမရော့ချင်ချုပ်ထဲရောက်လဲဆိုတာအပြည့်ရှိလို့ရော့တာအပြည့်ရှိလို့ရော့တာအမှန်တိတ်ဆိုရင်ပေါ့လေဒီလိုလဲတောင်းမြန်ကလည်းရော့တာလည်းရှိတာပေါ့အဲ့လိုလေးရှိသေးတာပေါ့အဲ့တော့အမှန်အတိုင်းကအမှန်တရားပြောနေတာကိုအဲ့တော့မဟုတ်တာမကောင်းတာလုံးမဟုတ်တာကြမမှန်တာပြောရင်မဟုတ်တဲ့နေရာပဲရောက်သွားမှာပဲမဟုတ်တဲ့နေရာကိုဘယ်သူမှမပြောချင်ပါဘူးလောကမှာလူသားတွေလူတိုင်းလူတိုင်းဆိုတာကုံရှိရှိနေချင်တာပဲကုံရှိရှိသူများချီးမွမ်းခံချင်တာပဲလူဆိုတာချီးမွမ်းခံကြိုက်တဲ့အမျိုးကိုဗျဟိုတနေ့ကကျောင်းတက္ကမကြီးဒီနေ့မှတရားလာပြောသတ်သေးတယ်ဘုန်းကြီးနဲ့စကားတစ်ခုနှစ်ခုပဲပြောသေးတယ်ဘုန်းကြီးငါကြောင်းခေါ်လဲဟောငါနည်းနည်းကြွားချင်စိတ်ပေါ်လာလေဆိုတယ်နည်းနည်းငါလည်းနည်းနည်းအပြောချိုက်တဲ့ဟာကြီးချောင်းတက္ကမလို့ခေါ်လိုက်ကိုယ်ကနည်းနည်းပြုံးသွားလို့ဆိုတယ် तू ကသူသိနေတာအဲ့နဲ့ခေါ်လဲလိုက်လေပေးပါလေအဲ့နိ तू ကသူသိနေဆိုပါစို့ဘာလို့လဲဆိုရှင်မှာကောင်းတာလုံးမှာဂုံရှိတာပေါ့ဟောနာရေးကြီးလောက်တော့ဂုံဘယ်လိုလုပ်ရှိမှာလဲဟုတ်လားအဲ့တော့အခုကောင်းတာလုပ်တယ်ဆိုရင်ကောင်းကျိုးရမယ်လို့ယုံနေအဲ့မှာကောင်းတာလုပ်ရင်ရော့ချင်တဲ့နေရာရောက်မယ်မကောင်းတာလုပ်ပြီးတော့ရော့မရော့ချင်တဲ့နေရာရောက်နေရပါလေချုပ်ထောင်တော်ရင်တဲ့အဲ့ဒီလိုရှင်းလင်းစွာတည်ထားရင်အပြစ်လုံးပါလားအကျိုးလုံးပါလားအဲ့ဒါဆိုရင်အပြစ်ကင်းအောင်နေတတ်သွားတယ်ဘာနေတတ်သွားတယ်ကာမသက္ကတာသမာဓိတိအမြင်ရှိတယ်ဆိုရင်လောကမှာမကောင်းတာရှောင်ပြီးတော့မှကောင်းတာတွေကိုပြုတ်လုံဆောင်ရွက်မယ်ဆိုရင်ပရိယုထာဏဖိလိတာဝိတက္ကမဖိလိတာထကြွပေါင်းချမ်းတဲ့အဲ့ဒီအချမ်းသာကိလေသာကိုကာမတက္ကတာသမာဓိတိအမြင်နဲ့ပယ်သတ်နိုင်တယ်အချမ်းသာကိလေသာကိုမာနဲ့ပယ်သတ်မှာလဲကာမတက္ကတာသမာဓိတိအမြင်ပြောစမ်းဟဲ့ဗျာကာမတက္ကတာသမာဓိတိအမြင်နဲ့ပယ်စွန့်နိုင်တယ်အဲ့ဒါနော်အဲ့ဒီကိလေသာတွေကိုဘရိဝိတကမကိလေသာနောက်တစ်ခုကဘာလဲဆိုသာနာသမာဓိတိပြောကြည့်အောင်ဟဲ့သာနာဆိုတာစံဆိုတာရှုမြိတ်တက်တာဘာတွေကိုရှုမြိတ်တက်တယ်လဲဆိုတဲ့အခါကိလေသာနိဝရဏတရားတွေကိုရှုမြိတ်လောင်ကျွမ်းစေတတ်တာအဲ့တော့သမထလို့ဆိုရတယ်စံလို့ဆိုရတယ်အထက်မှာစံသည်ဘယ်လန်းစံနေသွားတယ်လဲသမထလန်းစံနေသွားဘယ်လန်းစံနေသွားတယ်လဲသမထလန်းစံသမထဆိုတာဘာပြောသလဲဆိုစိတ်ကိုတည်ကြည်ငြိမ်သက်အောင်လုပ်တာသမထလုပ်ပဲစိတ်ကိုတည်ကြည်ငြိမ်သက်အောင်လုပ်တာတခြားလားသမထလားဟဲ့အာသမထဆိုရင်အဲ့ဒီဟာအလတ်စံကိလေသာကိုဖယ်ရှားနေတုတ်တင်နေတယ်ရှင်းလင်းနေတယ်အဲ့တော့ကိလေသာကိုအရှင်းအရှင်းပယ်သတ်မှလွတ်လပ်ခင်းနေရတယ်ဆော့ဆုံးတဲ့တုန်းကကာမသက္ကတာသမာဓိတိအမြင်မှတုန်းက
လုံးဝအနေမရှိတဲ့လူကတော့ဘဝလွတ်လပ်ခွင့်မရှိဘူးကျင့်ကြံတဲ့ဒီလေသာအပြည့်ဝလွမ်းမိုးချေလည်နေတဲ့အတွက်ကြောင့်အမှားကြောင့်မသိအမှန်ကြောင့်မသိတဲ့အတွက်မသိတဲ့ထဲမှနေရတာအမောင်ထဲမှနေရသလိုပဲအမောင်ထဲမှနေလွတ်လပ်မှုရှိရလားအေးအဲ့ဒါအဲ့ဒီကမ္မတက္ကရသမ္မာဒိဋ္ဌိအမြင်ရှိလာပြီဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဟာဘာဖြစ်သလဲဆိုတော့မကောင်းတာရှောင်ပြီးတော့ကောင်းတာကိုကြိုးစားပြီးလုပ်နေတဲ့စွမ်းအားရှိတဲ့အတွက်ကြောင့်အတိအမြင်နဲ့နေနေတာဖြစ်တဲ့အတွက်အချမ်းသာကိလေသာကိုသူပယ်တတ်နိုင်တယ်အဲ့ဒီအချမ်းသာကိလေသာကိုပယ်တတ်နိုင်တဲ့အချိန်မှာလူဟာတော်တော်လွတ်လပ်သွားတယ်ဘလို့လွတ်လပ်ရဲ့လွတ်လပ်သွားသလဲဆိုကမ္မတငါတာသမာဓိတိအမြင်ရှိတဲ့လူဟာမကောင်းတာရှောင်ပြီးကောင်းတာလုပ်နေတဲ့အတွက်ကိုချင်းသီလမြဲတယ်ပေါ့ဗျာရှင်ကိုချင်းသီလမြဲတဲ့ပုဂ္ဂိုလ်တွေပြိတ္တထဲရှည်ရည်ဝင်ဝင်မဝင်ရဲဘူးလားဝင်ရဲလိုက်ပတိရှိရှိဝင်ရတယ်ချူတီချူတုံမဖြစ်ဘူးကိုကကိုပြန်6လနဲ့သဘောမျိုးဘယ်တော့မှမရှိဘူးအဲ့ဒါကြောင့်လွတ်လပ်တယ်လို့ပြောတာနော်အဲ့တော့ကိုကကိုလွတ်လပ်အောင်လောက်ဖို့ဆိုတာဉာဏ်ရှိမရတယ်အဲ့ဒီဉာဏ်နဲ့ဒီကိလေသာကိုထူရမ်းနေပေါအောင်တော့မယ်အခုဒုတိယဒသင့်အနေနဲ့ဘာလဲဆိုတာအလတ်ဆောင်ကိလေသာပြောချင်ဟဲ့ဗျနော်အလသကိလေသာကိုဟောဒီဓမ္မထအလုံးနဲ့စိတ်ကိုငြိမ်သက်အောင်တည်ကြည်အောင်လုပ်ဆူစိတ်တဲ့ဆွမ်းအားရှိအောင်လုပ်ရင်ကိလေသာလို့ဆိုရတဲ့နိဝရဏတရားတွေကိုဖယ်ရှားနေ။အဲ့ဒီကိလေသာနိဝရဏတရားတွေကိုဖယ်ရှားလို့အတွေးကင်းပြီးတော့နေရတယ်ဆိုရင်စိတ်ရှင်နေပေါ့။အတွေးကင်းရင်စိတ်ရှင်။စိတ်ရှင်လွတ်လပ်မှုမရှိဘူးလားရှိလား။ရှိမှရှိဟော။ဒါကြောင့်အဲ့ဒီလွတ်လပ်မှုဆိုတဲ့လွတ်လပ်မှုအင်အားပြည့်နေတဲ့နေနေကြတဲ့ပုဂ္ဂိုလ်တွေတော့တဲမှာတယောက်ထဲလဲပျော်ပျော်နေနေတယ်။တယောက်ထဲလေတယောက်ထဲလေလွတ်လပ်လေကိုသူကအပြင်ကလွတ်လပ်သလိုအစ္ဆဒအတွင်းထဲမှာလည်းပဲကိလေသာနိဝရဏတရားတွေကနေချင်းလင်းမှုမခံရတဲ့အတွက်ကြောင့်သူ့မှာလွတ်လပ်မှုရှိအဲ့ဒီလွတ်လပ်မှုရဲ့နောက်မှာဘာရှိသလဲဆိုငြိမ်းချမ်းမှုရှိတယ်ချမ်းသာမှုရှိတယ်အဲ့တော့အဲ့ဒီမှာစံလို့ပြောတဲ့အထက်မှာစံသည်အင်္ဂါ၅ပါးရှိတယ်အင်္ဂါ၅ပါးဝိတ္တဝိสารပိတိဒုက္ခဧကတာဝိတ္တတုံပထမဆံဒါဒုတိယဆံကျတော့ဝိสารဗီတိဒုက္ခဧကတာဝိสารဆိုတာသူရှုပ်ွက်ရအပေါ်မှာသုံးပတ်နေတာရှုပ်ွက်ရှုပ်ွက်အာယုံရအပေါ်မှာမာလီလာအဲ့ဒီမှာတေချာစပယ်ရှယ်သုံးပတ်တာသုံးပတ်လိုက်တဲ့အခါကျတော့နိတ္တမှုဆိုတာဖြစ်လာနိတ္တမှုဆိုတာတခြားလားဗီတိလားဟဲ့ဘောလုံးတဏနဲ့နိတ္တမှုမျိုးအာယုံကိုနိတ္တတာမဟုတ်နော်အခုအတွေးအာယုံမกินနေဘူးလားกินနေတာလားတွေးအာယုံကွင်းနေဆိုရင်ရှုပ်ွက်အာယုံပေါ်မှာသူနှစ်သက်တာနှစ်သက်တယ်ဆိုရင်ဗီတိအတွေးကနေလွတ်လပ်သွားပြီနဲ့တပြိုင်နက်တည်းဘာဖြစ်လာသလဲဗီတိဖြစ်လာဗီတိဖြစ်ရင်ဘာဖြစ်လာသလဲဒုက္ခဖြစ်လာဘာဖြစ်လာလဲဒုက္ခဆိုချမ်းသာလို့ပေါ့အလုံးအမှန်မှချမ်းသာဘာချမ်းသာနဲ့မှမတူလပ်တဲ့ချမ်းသာဘာမှမရှိတဲ့ချမ်းသာနတ္တိဒုက္ခအတ္တိဒုက္ခကိုယ်ပြရရှင်အဖို့နဲ့အနမြေကဒုက္ခဒုက္ခသုံးမျိုးရှိတဲ့အထက်မှာအဋ္ဌိဒုက္ခနတ္ထိဒုက္ခအနမြေကဒုက္ခအနမြေကဒုက္ခဆိုတာကျွင်းကြီးကင်းကျွင်းကြီးကင်းတဲ့ချမ်းသာအဋ္ဌိဒုက္ခကပြည့်စုံဥစ္စာရှိလို့ချမ်းသာတဲ့ချမ်းသာနောက်ပြီးတော့မှဒီနတ္ထိဒုက္ခဆိုတာဘာမှမရှိဘဲနဲ့ချမ်းသာနေတယ်ချမ်းသာအဲ့ဒီချမ်းသာသုံးပါးထဲမှာဘုရားဖယားရှင်ကနေပြီးတော့တတ်မှတ်ချက်ပေးထားတာကနတ္ထိဒုက္ခချမ်းသာဟာအလွန်ကဲဆုံးဖြစ်တယ်တဲ့။ဘာမှမရှိတဲ့ချမ်းသာ။ပြောနိုင်မလား?ဘာမှမရှိတဲ့ချမ်းသာ။အတွေးကုန်မရှိတဲ့ချမ်းသာ။ဟော။အတွေးကင်းနေတဲ့ချမ်းသာ။ဟော။အဲ့လိုချမ်းသာမှုရလာပြီဆိုဧကကတာတစ်ခုတည်းသောစိတ်နဲ့နေတာ။ဘာစိတ်နဲ့နေတာလဲ။ဟောစိတ်တစ်ခုတည်းသောစိတ်နဲ့နေတည်ကြည်နေတဲ့ပြီးတော့နေတဲ့ပြီးတော့ဘာလို့လဲဆိုချမ်းသာနေတာကြည့်ကြည့်ဘာဖြစ်သွားလို့လဲလွတ်လပ်သွားလို့ဘာဖြစ်သွားတယ်လဲလွတ်လပ်သွားတာဘယ်မှလွတ်လပ်တာလဲကိလေသာမှလွတ်လပ်တယ်ဘယ်မှလွတ်လပ်တာလဲကိလေသာမှလွတ်လပ်တဲ့အဲ့ဒီလွတ်လပ်နည်းကဘာလဲဆိုတော့အလတ်စာကိလေသာပရိယုဌာဏကိလေသာကလည်းလွတ်လပ်သွားတဲ့အတွက်ကြောင့်အလုံးအမှန်မှချမ်းသာလွတ်လပ်ခြင်းချမ်းသာခြင်းအဲ့ဒီမှာရှိတယ်ကလေးကျင့်ခြင်းနဲ့မှရတယ်လားအဲ့ဒါကိုအဲ့ဒီမှာအဲ့ဒီချမ်းသာ
အဲ့ဒီလွတ်လပ်မှုမျိုးကိုဖြစ်အောင်ကိလေသာကိုပယ်သပေးတာကဘာလို့လဲသမာဓိချီပြောစမ်းရင်ဗျာပါသမာဓိချီလဲဆိုသာနာသမာဓိချီပြောကြည့်အောင်ဟဲ့ဗျာဘုရားဖေရှင်မပွင့်ခင်ကလေးကအဲ့ဒါကြီးရှိနေကြဘုရားကအဲ့လောက်နဲ့မချိနှက်ဘူးဗျာကိလေသာကိုမျိုးပြုတ်အောင်ဖြုတ်ထုတ်နိုင်ရင်အဲ့ဒီထက်လွတ်လပ်သွားမယ်ကိလေသာကိုမျိုးပြုတ်အောင်ဖြုတ်ထုတ်ကိလေသာမျိုးပြုတ်အောင်ဆိုတာအနုစာကိလေသာဂျန်နေသေးတာဟုတ်ဗျာနော်အနုစာကိလေသာဂျန်နေသေးရင်ဒီမှာသမထနဲ့ तू ကလေ့ကျင့်ပွားများအားထုတ်နေတယ်ဆိုပေမဲ့စံစိတ်ဖြစ်တဲ့အချိန်မှာပယ်နိုင်တယ် तू ဆာနာသမာဓိတ်ချိန်မှာစံစိတ်ဖြစ်တဲ့အချိန်မှာပယ်နေပြီမဲ့တရားလုံးပွားများအားထုတ်မှုမရှိဘူးဆိုရင်လည်းပြန်ဝင်လာတာပဲအရှင်အမြင့်လေးချင်းနေမှာလေးချင်းမှုမရှိတော့ဘူးစကားပြောဆိုလိုက်တို့လိုဟိုနှက်သွားလိုက်လာလိုက်ပြောလိုက်ဆိုလိုက်ဆိုမဖြစ်ဘူးအဲ့ဒါဆိုပြန်ပြတ်သွားဘာလို့လဲဆိုအတွင်းထဲမှာမြင့်ရှိနေတော့အတက်ထွက်တာပေါ့အမြင့်ရှိရင်ဘာဖြစ်တယ်ဆိုပါစို့ဗျာတို့ဟိုဒီနားမှာသိပင်တပင်ခေါက်ခါအရွက်တွေအခက်တွေအကင်းတွေလက်တွေဘာမှရှိတော့မဟုတ်ဘူးသမန်တို့ဒီအငုတ်မှာအစူတက်ရှိနေသေးရင်မူးကျလာတဲ့အချိန်ကကြတော့အဲ့ဒီအငုတ်ကနေအတက်ပြန်ထွက်လာတာအဲ့ဒါလိုပဲပေါ့သူလည်းပဲသာနာသမာဓိတိအမြင်ဆန်းဆန်းသာကြီးပင်ဖြစ်နေစေကမူအဲ့ဒီလွတ်လပ်တဲ့လွတ်လပ်မှုမျိုးဟာစင်မှန်တဲ့လွတ်လပ်မှုမဟုတ်သေးဘူးတဲ့လွတ်မြောက်မှုတကယ်မရသေးဘူးဘုရားဘုရားရှင်နောက်တစ်ချိန်ကြိုးစားလိုက်အောင်ဘာရဖို့လဲအဲ့ဒီမှာသမာဓိတိညာတိပြောဆိုင်ပါလားအဲ့ဒါကဘာလဲဆိုဝိပဿနာသမာဓိရှိပြောကြည့်အောင်ဟဲ့ပါလေတော့ဝိပဿနာသမာဓိရှိနဲ့မှအတွင်းထဲမှာကိလေသာကိုမျိုးပြောက်အောင်ဖြုတ်နေတာအနည်းတူးနေတာအနည်းတူးပြီးရှုပ်လိုက်နောက်ထပ်တက်ထွက်เสียအကြောင်းရှိအောင်မလိုက်အဲ့တော့အမြင့်ကိုတူးလာမလိုက်အဲ့ဒီမှာရှင်းလင်းသွားတယ်စူးချုံတချုံပေါ့နေခုံလေးကိုမပြီးဘူးအမြင့်တူးပြီးမျိုးရှုပ်အောင်ပါဟုတ်လားအဲ့ဒါမှလွတ်လပ်ဖို့အပြင်ရမှာခုလည်းပဲအဲ့ဒီလေဝိပဿနာပွားတယ်ဆိုတာဘာဖြစ်ချင်းတယ်ဆိုတဲ့အခါတွင်းတဲ့ကအနုသရကိလေသာပြောင်းအောင်လုပ်နေတာဘာပြောင်းအောင်လုပ်နေလဲကိလေသာတက်နေတို့တွင်းထဲမှာရှုပ်ရှက်ထအောင်လုပ်နေတဲ့ကိလေသာတက်နေရှိတယ်အဲ့ဒီကိလေသာတက်ကိုညံနေဖြတ်တာညံနေဖြတ်တဲ့အချိန်ခါမှာဒီကိလေသာဝိပဿနာရှုပွားရင်ဖြစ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 ်လို့ရှုပွားနေတာအဲ့ဒါအနုသရမြစ်ကိုဖြုတ်ထုတ်နေတာရှိပြပြပြလို့ရှုပွင့်ရင်ရှုပွင့်ရင်ရှုပွင့်ရင်ရှုပွင့်တယ်ကိလေသာရဲ့အဆုံးမှာအဲဝိပဿနာဉာဏ်ရဲ့အဆုံးမှာဘာဉာဏ်ဖြစ်လာမလဲဆိုရင်မဲ့ဉာဏ်အဲ့ဒီမဲ့ဉာဏ်ဒီဝိပဿနာဉာဏ်မရှိဘဲနဲ့ဖြစ်လာเสียအကြောင်းရှိမလားအဲ့တော့ဝိပဿနာဉာဏ်ရှင်းတန်လို့ရှင်းတန်ခြင်းမကရှင်းတန်တဲ့အချိန်ကကြမှာအဲ့ဒီအနုသယကိလေသာကိုဖြုတ်ထုတ်ပြန်နေတာဘာလို့ဖြုတ်ထုတ်နေမလဲလုံးတရားကိလေသာကိုရှုပ်ထုတ်နိုင်ပြီဆိုရင်လုံးဝလွတ်လပ်မှုရှိသွားပြီလွတ်လပ်မှုရှိသွားတာကဘာနဲ့နေတယ်လဲဆိုညံနဲ့တက်တက်နေတာညံနဲ့တက်တက်နေအခုမင်းများကပြောတယ်ရတ္ထပါဠယဟံဘယ်သူကလဲအရှင်ရတ္ထပါဠပေါ့ဗျာအရှင်ရတ္ထပါဠကအခုပြောတဲ့ဓမ္မတိတ်ချီအားလုံးဒီသူဖြစ်ခဲ့ဖူးပြီးပြီဖြစ်ခဲ့ဖူးတဲ့အချိန်မှာရတ္ထပါဠဒီသူမိဘတွေရွှေမျိုးတွေအသိအဝိုင်းတွေအားလုံးရှိလားအဲ့ဒါတွေမဆုံးခဲ့ဘူးလားဆုံးခဲ့တာလားဆုံးခဲ့တာဆုံးခဲ့တာဘာနဲ့ဆုံးခဲ့တာလဲဆိုသူလည်းညံနဲ့ဆုံးခဲ့တာပေါ့တာဝေကညံဘာညာမလဲသူလည်းပဲဝိပဿနာထဲမှာအပါအဝင်ပါပဲသူကဝိပဿနာရဲ့ထောက်ကူမှုအဲ့ဒီညံနဲ့ညံမရှိရင်သူ့ဥစ္စာပစ္စည်းတွေဘယ်လိုလုပ်ပြီးတော့ပြန်ဆုံးနိုင်ပါလဲဥစ္စာပစ္စည်းကိုဥစ္စာပစ္စည်းကိုပယ်ယုံလည်းမပြီးဘူးဥစ္စာပစ္စည်းရဲ့အပေါ်မှာဆွဲလန်းတက်မဲ့နှစ်သက်နေတဲ့ကိလေသာတဏှာပြောစမ်းဟင်ပါလားကိလေသာတဏှာအရှင်းအရှင်းရှိတာမဟုတ်ပြနော်အဲ့ဒါတွေကို तू မပယ်သတ်ခဲ့ဘူးလားအပေါ်ရန်ကြောနေပြီပေါ့ဗျာအချမ်းစာ तू ကပယ်သတ်နေခဲ့တဲ့အတွက်ကြောင့်အဲ့ဒီမှာမလုပ်လဲဆိုတော့ तू ကအင်းဒီဦးတွေအကုန်လုံးမယားရီရောဒီပါရီရောကြည်စီရောဘုံလုံးဆောင်ပြီးတော့မှအခုကြည့်ဘာလုပ်တာလဲဆိုသူသင်္ကန်းဝတ်တာသင်္ကန်းဝတ်ပြီးတော့
ူရဲ့မိဘဘိုးဘွားတွေကိုဆွံ့ဆုံပြီးတော့မှအဲသင်္ကန်းပို့ပြီးတော့သာဝတိမြို့စေတဝန်ကျောင်းမှာပဲဗုဒ္ဓဘုရားရှင်ရှိတော်မူရာအရမလိုက်ပြီးတော့လာပထမဦးဆုံးပေါ့သူကသာနာသမာဒိဋ္ဌိကိုအရင်ဆုံးကမ္မတက္ကတသမာဒိဋ္ဌိအမြင်ကတော့ဟောဒီဝိပတ်အဲသံဝေကဉာဏ်ရတည်တဲ့တည်နေတဲ့ကမ္မတက္ကတသမာဒိဋ္ဌိအမြင်သူ့မှာရှိပြီးသားဖြစ်တယ်ရှိပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့ဒီကမ္မတက္ကတသမာဒိဋ္ဌိဒီပင်လေဩသံဝေကဉာဏ်ဒီပင်လေဘာဖြစ်သွားစီတယ်လဲဆိုကမ္မတက္ကတသမာဒိဋ္ဌိအမြင်ရှင်းတာလေအမြင်ဖြစ်သွားစီတာအဲ့ဒီအမြင်နဲ့ဆုံးပယ်ပြီးတော့သင်္ကန်းပုတ်တာဝါယောင်ရှင်မြတ်ပြီးတော့မှသင်္ကန်းပုတ်ပြီးတော့မှဘုရားဘုရားရှင်ရဲ့တရင်သုံးတော်မူရာဖြစ်တဲ့စေတဝန်ကျောင်းကိုလိုက်ပါလာစေတဝန်ကျောင်းကိုလိုက်ပါပြီးတော့မှသူတရားတော့အားထုတ်တယ်ဆိုတာဟာပထမရှိဦးစွာဘယ်ကနေစအားထုတ်ရတာလဲဆိုတော့တမာတိတည်တော်မူအပိုင်းကနေစပြီးအားထုတ်ရတယ်တော့တမာတိတည်တော်မူအပိုင်းကနေစပြီးတော့အားထုတ်တဲ့အချိန်မှာသမารီရှိလာတဲ့အခါတဖြည်းနဲ့ဘာဖြစ်လာသလဲစံစိတ်လေးဖြစ်လာ။ဘာစိတ်ဖြစ်လာလဲ။စံစိတ်ရဲ့အတိအသည့်ဖြစ်ပြီးတော့မှသမာတိခိုင်လုံတော့တဲ့အနေအထားရောက်ပြီးအဲ့ဒီမှာသူ့အနေနဲ့ဘာကိုပယ်ဆွတ်သလဲ။အလားစားကိလေသာကိုပယ်ဆွတ်နိုင်တယ်။အလားစားကိလေသာကိုပယ်ဆွတ်နိုင်ပြီးတဲ့နောက်ချက်တော့အဲ့ဒီမှာဝိပဿနာဉာဏ်ကိုသူတရှင်းသက်လန်းပြီးတော့မှရှုမှတ်ပွားများလာ။ရှုမှတ်ပွင့်ရတဲ့အချိန်မှာဝိပဿနာဉာဏ်ရင့်တန်လို့ပထမဦးဆုံးအဲ့ဒီဝိပဿနာဉာဏ်ရဲ့အဆုံးရောက်တဲ့အခါဘာဉာဏ်ဖြစ်သလဲဆိုမဲ့ဉာဏ်ဘာဉာဏ်လဲဟဲ့မဲ့ဉာဏ်ဆိုတာမက္ကသမာဓိဖြစ်မက္ကသမာဓိဖြစ်အဲ့ဒီမက္ကသမာဓိဖြစ်ဖြစ်ရင်ဖလသမာဓိဖြစ်ဆိုတဲ့ဖိုဟာမနစ်စကမချချက်ချင်းဖြစ်တာပဲမက္ကတခြားခြားဖိုကတခြားခြားမဟုတ်ပါဘူးပါလဲဆိုမက်ပြီးရင်ဖူလိုက်တာသဘောပါပဲမက်တာစိတ်ပါစေဖူလိုက်ကြည့်သားပါပဲဖူပြီးတော့ بوا တယ်မျိုးမဟုတ်ပါဘူးအဲ့တော့မက်ညာကိုလည်း بوا တာမဟုတ်ပါဘူးဖူညာကိုလည်း بوا တာမဟုတ်ပါဘူးဝိပဿနာညာပဲ بوا ဘာဝဲ بوا ရလဲဝိပဿနာညာဖြစ်အောင်ပဲလိကျင် بوا များအားထုတ်ရတာဖြစ်တယ်ဝိပဿနာညာရှင်းမှန်တဲ့အချိန်ကကြတော့အဲ့ဒီမှာမက်ညာဖူညာဆိုတော့အော်တိုမက်တစ်ဖြစ်လာညီညသွားတဲ့အချိန်မှာဖြစ်တာပဲ။ဘယ်အချိန်မှာဖြစ်တာလဲ။ညီညသွားတယ်ဆိုတာ။ညီညသွားတယ်ဆိုတာဘယ်အချိန်မှာညီညသလဲဆိုတော့အရင်ရချင်နေတဲ့အချိန်မှာဒီယောဂီဟာမဖြစ်တတ်ဘူး။ပြချင်တဲ့စိတ်နဲ့လုံနေသေးရင်မရသေးဘူးကြ။အချိန်ချင်းအခါခါရလိုက်မရလိုက်မရလိုက်ရလိုက်ရလိုက်မတက်လိုက်ချလိုက်ချလိုက်ချလိုက်တော့ချ။ဟောရချင်ပြမရချင်နေဆိုမှရချင်ရမရချင်နေဆိုမှညာညီညသွားတာ။ရချင်တဲ့စိတ်ပါနေသေးတစ်ဖက်အစွန်ရောက်နေသေးတယ်ရောက်မရသေးဘူးပေါ့ဘာလို့မရတာလဲဆိုမညီမြသေးလို့ဘာလို့မညီမြသေးညီလို့မရသေးဘူးညီလို့မရရင်မက်ကင်ကနေပေါ်စင်မထိုက်ဘူးပူမထိုက်ဘူးမက်ကင်ကနေပေါ်စင်ပေါ်စင်တော့ပူရောထိုက်ပါအင်ဒရီထိုက်ပါရှောင်းပြတော့အင်ဒရီပေါ့ဗျာဘာလဲအင်ဒရီပါဗျာဝိပဿနာဉာဏ်ဝိပဿနာဉာဏ်ဆိုတာသမာသင်္ကပ္ပံဟောသမာဒိဋ္ဌိသမာသင်္ကပ္ပံသမာဝါစီယမသမာသတိသမာသမာဓိမက္ကံဘဏ္ဍပါဟာလာအဲ့မက္ကံ၅ပါးအခုတို့ယောဂီတွေကတခါတည်း၃ပါးရှိတခါတည်း၄ပါးရှိတခါတည်း၅ပါးပါပါပဲအချင်းပြည့်တဲ့အချင်းရှိရှုွက်တယ်ရှုချက်ရှုွက်တယ်ရှုချက်ကွတ်တီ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 မဲ့နေမိနေတဲ့အချင်းငါးပါးရှိတာပဲတခါတည်းတွေးသွားလိုက်ပြန်ပြီးလိုက်ဆိုငါးပါးတော့မပြေဘူးတည်တတ်နေတယ်ရှင်းရှင်းလင်းလင်းကွဲကွဲပြားပြားရှုွက်နဲ့ရှုချက်ကိုအပြက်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 နေအောင်ကွတ်တီမကန်ဘူးတည်တော့တည်နေတယ်အမြင်မရှင်းဘူးဆိုရင်အဲ့ဒါဘာဖြစ်နေသလဲဆိုရင်မက်ကင်မပြေဆုံးတော့ဘက်ကမပြေဆုံးဆိုတာဒီတော့ဒီနဲ့နေတယ်နေလဲနေတယ်ဒါပေမဲ့နေမရှင်းဘာအပြော့နေတာလဲဆိုတာမာဒိဋ္ဌိအနေအပြော့တာမာဒီလဲရှိတာမာဒီရှိလို့ဟိုတွေ့ဒီတွေ့မတွေ့တာပေါ့အဲ့တော့ရှုွက်ကိုလဲတည်တယ်ဒါပေမဲ့အနေမရှင်းမရှင်းတာတာမာဒိဋ္ဌိအာမဖြစ်ဘူးအော်ဒီလိုပဲပေါ့တာမာဒိဋ္ဌိအာမဖြစ်အဲ့ဒီအချိန်မှာဒါမငြိမ့်ရသေးဘူးနောက်ကျတော့ဒီမက်ကင်ကနေပြီးတော့မှပူထိုက်တာ
ပို့ထိုက်ပြီးတော့မှာအိန္ဒြေညညာအိန္ဒြေအိန္ဒြေဆိုတာအစိုးရစိုးရရဲ့ဆိုတာကိုယ်စိတ်ကိုပူလူတဲ့နေရာမှာထားနေတာငယ်ထိုင်မှာနေဆိုငယ်ထိုင်မှာပဲနေတာပဲတဏှာကြီးလုံးလုံးဒီမှာပဲဒီရှုပ်ွက်ဝဲရှုပ်နေတာပဲရှုပ်ွက်နေရှုချက်ရှုပ်ွက်နေရှုချက်ရှုချက်နေရှုပ်ွက်နေရှုချက်ရင်မှာပဲရှုရင်မှာပဲရှုပ်ွက်နေရှုချက်အစဉ်အမြဲအတွေ့လုံးမရှိဘူးနဲ့အာဟိဝဲလက်ဒီတဲ့နေနေတဏှာကြီးလက်ဒီတဲ့နေရှုပ်ွက်နေရှုချက်ရှုပ်ွက်နေရှုချက်အဲ့ချင်အချင်ဘလို့ကောင်းမှမသိဘူးခဏလေးပဲအဲ့ချင်အခုတို့ယောဂီကခဏလေးတည်းအချင်ကြာတာလားဘာလို့မကြာတာလဲဘာလို့ကြာလဲဟမ်ရှုခွက်နဲ့ရှုချက်နဲ့မတည့်ဘူးသူဝင်တာလဲအတွေးဝင်တယ်အတွေးဆိုတာတခြားလားကြိလေသာလားကြိလေသာဟာကြိလေသာဆွဲဝေလို့အချိန်ကြာနေတာရှင်းလားဟာကြိလေသာကြိလေသာရောနေတာဆွဲဝေနေတာကြိလေသာကြာခုန်နေဘိုးဘိုးရှာတော့ဘုရားကြီးတကလုံးနဲ့ပြောတာကြိလေသာကြာခုန်နေတယ်ပေါ့အဲဒါရှုခွက်နဲ့ရှုချက်ကွတ်တီကွတ်တီမမီဘူးမီးတစ်ချက်မမီးတစ်ချက်မမိတဲ့အချက်ကများများမိတဲ့အချက်ကဒါဆိုနိုင်ရပြည်သေးဘူးလားကွာဒီလိုလားဟာတဲ့နေ့တည်းဒီနေ့ကဘိုးရသလိုကြီးပဲအဲ့လိုဟောလာတကကြီးခါတဲ့နေ့တည်းခုနေ့ကဘိုးရသလိုပဲလို့ထင်နေရကိလေသာအချားများလို့ပါမကင်နေရမရှိစလို့နောက်ဆုံးအဲ့ဒီလိုလုံရင်လုံရင်နဲ့လုံရင်လုံရင်နဲ့မှအင်အားပြည့်လားအလကားထိုင်လို့ပြည့်မလားလုံးမပြည့်တော့လုံးမပြည့်ပါဘူးအင်အပြည့်လည်းညီမြသွားမှာပြောကြအောင်ဟဲ့ပါနော်ညီမြသွားအညီမြရင်ဘာဖြစ်လဲဆိုအိန္ဒြေထိုက်တာအိန္ဒြေထိုက်ညီမြတယ်ဆိုဘုရားရှင်တို့လည်းအဆုံးမှာမပြောနိုင်တဲ့အချိန်ညီမြသွားရသွားတာပဲမညီမြတော့မရသေးတာညီမြရင်ညီမြသွားတဲ့အချိန်တစ်ထိုင်ထဲနဲ့လည်းရတာပဲနှစ်ထိုင်ထဲနဲ့လည်းရတာပဲအခုကမညီမြလို့မရတာအဲ့တော့ရဖို့မခက်ပါဘူးညီမြအောင်လုပ်ဖို့ပဲခက်ပါတယ်လုံးနေတယ်ဆိုတော့အခုလုံးနေတာရဖို့မလုပ်ပါနဲ့ညီမြအောင်ပဲလုပ်ပါရအောင်လုပ်ရမှာလားညီမြအောင်လုပ်ရမှာလားညီမြရင်တောင်းစုပြုစရာမလိုပါဘူးပြာသူကသူအော်တိုမက်တစ်ပြေးဝင်သွားတယ်အဲ့တော့ဉာဏ်ကနေပြီးတော့မှဝိပဿနာဉာဏ်နေပြီးတော့မှခန္ဓာအဆုံးခန္ဓာကိုကြော်ဖြတ်သွားတယ်ပေါ့ဗျာဘာကိုကြော်ဖြတ်သွားတယ်လဲရှုပ်ွက်နဲ့ရှုပ်ချက်ရှုပ်ွက်နဲ့ရှုပ်ချက်ရှုပ်ွက်နဲ့ရှုပ်ချက်ရှုပ်ွက်ဆိုတဲ့ခြားလားဖြစ်ပြက်လားဖြစ်ပြကိုကြော်ဖြတ်ပြီးတော့မှဖြစ်ပြမရှိရဘူးဝင်သွားအဲ့ချိန်မှာအတိအင်းပြောင်းသွားအဲ့ချိန်မှာမက်ကင်ရှစ်ပါးဆိုပြီးဖြစ်သွားအဲ့ဒီမက်ကင်ရှစ်ပါးဖြစ်သွားတဲ့အချိန်မှာဘာဖြစ်သွားသလဲမက်ဆိုတာဖြစ်သွားတာပဲဘာဖြစ်သွားတယ်လဲမက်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 ဘာမက်လဲဆိုသောတာပတိမက်ဒါကတော့အရှင်မဟာရထကိုပူဇော်တဲ့အနေနဲ့တို့ဟာဒီစကလုံးသုံးပြူပြီးတော့မှဟိုမှန်ပြီးပြောကြည့်တာပါမှန်ပြီးပြောကြည့်တာသူဒီလိုရသွားမှာပဲလို့မှန်းကြည့်ရတာပေါ့တခြားအကြောင်းပြောနေတာလားအရှင်သတ္ထပါဠိအကြောင်းပြောနေတာလားအရှင်သတ္ထပါဠိသောတပတ္တိမဲ့ဆိုင်သွားပြီဆိုတဲ့အချိန်ကကြက်တော့ဘာကိလေသာကိုပယ်သတ်လိုက်တယ်ဆိုတဲ့အခါတချင်နေဝိစကေချာပြောကြည့်အောင်ဟိမနောမြန်မာလိုရှင်းရှင်းလင်းလင်းပြောရရင်တော့အမေရှင်းတယ်တန်တရားကင်းတယ်ပြောကြည့်အောင်အမေရှင်းတယ်အမေရှင်းပါလေသူအမေလုံးဝရှင်းသွားတယ်ပါမရိဟိညာအမေလုံးဝရှင်းသွားတယ်အမေမလို့ရှင်းသွားတယ်လဲဆိုတဲ့အခါခန္ဓာငါးပါးယုံနာတရားဘယ်ခန္ဓာဖြစ်ဖြစ်မမြင်ဘူးနေသွားတယ်ဘယ်ခန္ဓာဖြစ်ဖြစ်ရှင်းရတယ်ဘယ်ခန္ဓာဖြစ်ဖြစ်သူတဘဝတည်းဖြစ်နေတာတဘဝတည်းရှင်းရပါသူသူများလောက်ထားတာမဟုတ်ဘူးဒါအမြင်ရှင်းသွားတယ်ကိုယ်အလိုမလိုက်ကိုယ်အကျိတ်မဆောင်သူခန္ဓာသူတဘဝတည်းသူဖြစ်နေတဲ့သဘောတဘဝဆိုတာညာမြင်နေရှင်းသွားတယ်ပြီးတော့ဒီခန္ဓာ၅ပါးယုံ난တရားတွေဟာဒုက္ခသက်သက်ဖြစ်တယ်ဆိုတာသူသိသွားတယ်အဲ့တလုံးမသိသေးရလဲဘယ်တော့မှလဲအရိယာမဲ့ဆက်ရုံးထုံးတာမရှိဘူးဘဝခန္ဓာတစ်ခုလုံးတော့ဆုံးဒုက္ခတစ်လုံးပဲကြာဒုက္ခတလုံးပဲကြံပြီးဒုက္ခကိုကြော်ဖြတ်မှဒီအသိဝင်အဲ့ဒီမှာအမြင်ရှင်းသွားတယ်ဘဝဟာဒုက္ခမဟုတ်ဘူးဒုက္ခရှင်းသွားဘဝဆိုတာဒုက္ခလားဒုက္ခလားဒုက္ခမျက်စိလဲနေတာသင်ညောစိတ်ဓာတ်ဒိဋ္ဌိဆိုတဲ့ဝိပ္ပန္နသတရား၃ပါးတွေလက်ဆမ်းမှုကြောင့်အမြင်မှားပြီးတော့မှဒုက္ခကိုဒုက္ခခြင်းနေကြတာအခုအဲ့ဒီမှာသောတပတ္တိမဲ့စိတ်တည်နဲ့တည်နေတဲ့ဘဝခန္ဓာကြီးကဒုက္ခပါခမားလို့ပဲလို့ပြောပြောမယုံတော့ဘူးကွာဒုက္ခလို့သူတည်ထားပြီးပြီနော်
မြေမာရဲ့နှိမ့်ဆလို့ပြောသူမယုံတော့နောက်ပြီးတော့ဘာလို့လဲဆိုရင်ဩဒုက္ခလို့ပြောတယ်မယုံတော့အတ္တခိုင်ငဲတယ်လို့ပြောရင်လည်းမယုံတော့တို့လည်းတို့ယောဂီနဲ့တို့လည်းမယုံပါဘူးဘလို့မယုံတာလဲအနှိမ့်ဆဆိုတာလည်းမယုံချင်းယုံဝါဝါဒုက္ခလို့ပြောလည်းတိုင်မယုံချင်းအနတ္တပါကွာဆိုရင်ယုံရမလို့လို့မယုံရမလို့လို့အတိအဝါယုံပြီလားခန္ဓာငါးပါးလုံးဝဒုက္ခဖြစ်တယ်လို့ပြည်ပြည်သားသားယုံပြီလားယုံရင်ယုံရင်ယုံရင်ဝိဝါနဲ့ထွေပြတယ်အဲ့ဒါကိုဝိသိကိချာလို့ပြောတာဟုတ်လျော်သလားမဟုတ်လျော်သလားဝိသိကိချာဘာရှိနေသေးလို့လဲဝိသိကိချာရှိသိကိချာရှိနေသေးဘုန်းကြီးကပိုင်ဟောဒုက္ခဘလို့ဟောဟောဒုက္ခလို့ထင်နေသေးတာလေအဲ့တော့ဒီကတော့သူများပြောလို့လားသူကိုယ်တိုင်သိလိုက်တာဟုတ်ပါပါဘုရားအာကိုယ်တိုင်သိလိုက်တယ်ကိုယ်တိုင်မြင်လိုက်တယ်အဲ့ဒီမှာကိုယ်တိုင်သိကိုယ်တိုင်မြင်တာအဲ့ဒီမှာအမြင်ရှင်းသွားဘာပြောင်းသွားလို့လဲဒိဋ္ဌိပြောင်းသွားဒိဋ္ဌိကိလေသာပြောင်းသွားတာဗျာဘာကိလေသာပြောင်းသွားတာလဲဒိဋ္ဌိပြောင်းသွားတာဗျာတန်တရားကင်းနေအမြင်ရှင်းပြောစမ်းဟိမန်တရားကင်းနေအမြင်ရှင်းသွားတော့တပတိမဲ့ဆိုင်ပြီးတဲ့အခါဆက်ကြိုးစားသွားအရာဒါတော့တိတ်မရှိဘူးပြမနေ့ညယဟန္တာဖြစ်ပြီးတော့မှခုမှသောတပန်သက္ကရာကလိုက်ဟောနေတာယခဏယဟန္တာနေခါဖြစ်တော့ငကိတ်ဆိုင်နေတော့တိတိမနေ့ညကဟိုတခါတော့ဥတိတ်တရဥတိတ်တရားဟောတယ်လို့ပဲပတာဇာရိစဝတ္ထုဟောတာပတာဇာရိစဝတ္ထုဟောတဲ့အခါကျတော့ဟောရင်ဟောရင်ဟောနေပတာဇာရိကနေကိုဒါလအိမ်လိုက်ကြလာပြီးတော့တော့သောအကုန်ပြိတ္တနေတည်တဲ့အခါသူ့မိတ်အိမ်ပြားအောင်ဆိုပြီးတော့ကုဒါသဒါမရကုဒါသမရှိတဲ့အခါမှာခိုးပြန်တာအခိုးပြန်တဲ့အခါကျတော့တောထဲမှာပဲခလိမ့်မွေးပြလိုက်တာခလိမ့်မွေးပြလိုက်တဲ့အခါကျတော့ကုဒါသကနေပြီးတော့မှသူ့ခလိမ့်မွေးတဲ့ဟာလိုက်ဆောင်ချောက်ပြီးထင်းလိုက်ကောမွေပေါ်အင်းနဲ့သိသိတဲ့အခါကိုအဲ့ဒါပတ္တစာရီအချောင်းလိုက်ဟောသွားတယ်ဥဒိတ်ကတည်းကဟောဟုတ်ရေနစ်တဲ့အခါကျတော့တာကြီးကဆုံးတာကြီးကရေနစ်တာငယ်ကဆုံးချီတော့တတယောမချီလေးတယောဝင်ဖြစ်နေတာအဲ့ဒါနဲ့နောက်ထပ်တစ်ခါပဋိသန္ဓေတည်ရသေးတယ်တယောပဋိသန္ဓေနောက်ထပ်တယောတည်ပြီးတဲ့အခါကျမှအဲ့ဒီမှာဘာလို့ဒုတိယတစ်ခါထမွေးရသေးတယ်မွေးတဲ့အခါကျမှကိုတာသက်ကဒုတိယတစ်ခါမွေးခက်ခါတာကိုတာသက်ကနှခသိတာတော်တော်အသက်ကြီးနေလို့အခုလေးငါခေါ်တဲ့တရားအဲ့လိုဖြစ်နေမင်းညာရဟန္တာဖြစ်ပြီးရဲ့အခုကသောတမန်ခုမှလိုက်တည်နေတော့ဟုတ်တယ်တရားဟောနေဖြစ်တော့ပါပဲတခြားပြောနေတာလားအရှင်သတ္ထပါလောပြောနေတာလားဟဲ့သူအကြောင်းမာပြီးတော့ပူဇော်ခြင်းသူလေးစားလို့မဟုတ်ပါဘာသတိသာရီဒီစီဥစ္စာတွေအားလုံးဆုံးပြီးတော့လွတ်လပ်မှုရှာခဲ့တာအခုသူမတွေ့ဘူးလားတွေ့ပြီလားဟောကြည့်တိတ်ကြီးနဲ့ဝိသိကိစ္စအမြင့်ပြအောင်အနုတ္တိယတက်ဒီပါမချအောင်သူကမျိုးပြောက်အောင်ဖြုတ်ထုတ်ခဲ့တာအမြင်ရှင်းပြီးတော့တန်တရားကင်းသွားတာပြောစမ်းရပါလားနော်ဆရာမလို့တော့သောတာပန်ဒီပြီဆိုရင်တော့သူကသူချက်လို့ရသွားတာအမြင်ကင်းအမြင်လည်းရှင်းသွားတယ်တန်တရားကင်းသွားရှိပြီးသားဟာလည်းပြန်ရှုတာပဲအဲ့တော့ तू อ่ะရှိသေးတာပြန်ရှုတော့အသေးစိတ်မြင်တာပဲထူတာပေါ့အရင်ကခက်ချဲချဲခက်ချမ်းချမ်းသူမြင်ပါလေနောက်ထပ်ရှုတော့အသေးစိတ် तू ရှုနေတာကိုပြောတာနော်အဲ့တော့အသေးစိတ်မြင်သွားအဲ့ဒါလို့ကွာသွားတာပေါ့အဲ့ဒါနဲ့နောက်တော့ तू ကဘာလဲဆိုတော့ဘဝသမ္မာကြီးမှာလွတ်ခွင့်ကျွတ်ခွင့်မရတာဘာလို့လဲအကြောင်းရှာကြည့်တော့ရာဂနဲ့ဒေါသပြောစမ်းရယ်လေသူသိလာတယ်ရာဂနဲ့ဒေါသရာဂဆိုတာအာယုံမြင်တဲ့အခါလှလှချောချောလေးမြင်တဲ့အခါနှစ်သက်တာရာဂအယုတ်ဖူးဖူးမြင်တဲ့အခါကျတော့မနှစ်သက်တာဒေါသဘယ်ဖက်မှမသက်တာလဲဘဝကြီးပါလားရာဂနဲ့ဒေါသအတိမြင်တာလောကထဲမှာရာဂနှိမ့်ဆက်လို့လူသားအလုံးဒုက္ခရောက်နေတာကျဉ်ချက်နေတဲ့နေထားချုပ်တော်နောင်အိမ်ထဲမှာရောက်နေတဲ့နေထားကိုသူမြင်တာဒီနေ့ကသူ့ဘဝမှာလွတ်လပ်မှုအပြည့်မရှိသေးဘူးဆိုတော့သူသိတယ်လွတ်လပ်မှုအပြည့်မရှိသေးဘူးရာဂနဲ့ဒေါသမှာရှိနေသေးသေးကာလပတ်လုံးကတော့ဘယ်တော့မှမလွတ်လပ်သေးဘူးအဲ့ဒီရာဂဒေါသဘယ်လာသလဲဆိုအကြောင်းရှာကြည့်တဲ့အခါကျတော့တင်ညာဝိပ္ပလာပါချောင်း
ပြောစမ်းဟိမနော်အိုးလက်တယ်ဖမ်းမိပါဘီတင်ညာဝိပ္ပန္နသာတင်ညာနေလက်စားထားလို့ပါလားတိလောက်ဖန်ကန်းသိတာပေါ့သူသိပြီသူသိပြီကြည့်တင်ညာနေလက်စားထားတာအမှန်အရှင်းကိုအရှင်းပဲမြင်ရမယ်ဟာတင်ညာကလရယ်ချောတယ်လို့သတ်မှတ်လိုက်တဲ့အခါရာဂဖြစ်သွားအရှင်အရှင်မင်းမြင်ရမှာအယုံဆိုးတယ်လို့သတ်မှတ်လိုက်တဲ့အချိန်ကကြတော့ဒုံသာဖြစ်သွားတာ။အော်တိသတ်မှတ်ချက်ရှိနေလို့ပဲသတ်မှတ်ချက်ဒီတင်ညာဟုတ်အတိကအချောင်းရင်လည်းပဲရှာတော့ဒီတင်ညာရှိနေလို့ဒီတင်ညာမရှိအောင်ဘယ်လိုလုပ်ရမှာလဲဆိုတဲ့အခါဝိညာဉ်ကိုရှုတယ်။ဘာရှုတယ်လဲ။တင်ညာရဲ့တင်ညာဒီဝိညာဉ်ရဲ့အပေါ်မှာမိတွဲနေတာ။ဘယ်ပေါ်မှာမိတွဲလဲ။ဆက်စို့သူဝိသူရဲ့တင်ညာရဲ့မိယာနေရာကိုချိန်ဖြတ်မှရမယ်ဆိုတော့ဝိညာဉ်ကိုရှုဝိညာဉ်ကိုရှုလိုက်တဲ့အချိန်ကကျတော့တင်ညာကိုဖြုတ်ပြီးသားဖြစ်သွားအဲ့ဒီအချိန်မှာအရှင်းအရှင်းသူရှုပွားကြီးရှုပွားကြီးရှုပွားကြီးကနေပြီးတော့တင်ညာတွေတဖြည်းဖြည်းပါသွားတင်ညာပါရင်ရာဂဒေါသပါသွားပါလေပြောစမ်းပါနော်တင်ညာကသူအချောင်းကောင်းကောင်းပြီးတော့လည်းလုံးမရတော့ဒါတင်ညာပဲအတွေးနည်းနည်းပေါ်လာရင်ဟာတင်ညာပဲဒါအတွေးပေါ်လာရင်တင်ညာပဲဆိုသိတယ်နောက်ချက်တော့ဒီအတွေးကိုလက်လုံးမရတော့အဲ့ဒီအချိန်မှာအဲ့ဒီအချိန်မှာဘာဖြစ်သလဲဆိုတော့ဒီဝိညာဉ်ကိုစပယ်ရှယ်ရှုကြည့်နေတဲ့အခါကျတော့ဝိညာဉ်ကိုသိနေတဲ့ဝိညာဉ်ကိုသိနေတဲ့ဉာဏ်ကိုပါပြည့်ရှုလိုက်အဲ့ချိန်မှာသူကပါစိတ်သွားသလဲဆိုတဲ့အခါတကားတကားမီမဲပြောပြောင်းဟဲ့အဲ့ဒီအချိန်မှာသူလှုပ်လှောက်သွားတယ်ရှင်မဘာလို့လှုပ်လှောက်သွားတယ်လဲဆိုတော့သူအတွေးတွေးလို့ကိုမရတော့ဘူးအတွေးရှိတော့ရှင်မဘောတူနိုင်ဆက်နေတာဘာလို့လဲအတွေးအဲ့ဒီအတွေးရဲ့မူရင်းတွေဘာလို့လဲဆိုတော့ရာဂနုဒယပြောစမ်းပြန်ရောရာဂနုဒယနဲ့ဒေါသနုဒယဆိုရင်အဲ့နုဒယတက်ကနေပေါ်ထွက်နေတာအခုသူအတွေးကိုပြီးမရှိတော့လွတ်လပ်သွားတယ်အတွေးမရှိရင်ရှုခက်နဲ့ရှုချက်ချိန်ရွေးတဲ့မှာပေါ့တော်ဆိုအသေးလေးစိတ်ခွဲပြီးထရှုလိုက်တဲ့အခါမှာဘာဖြစ်သွားသလဲဆိုတဲ့အခါအဲ့ဒီရာဂနဲ့ဒေါသကိုအပြည့်တိတ်ပယ်တတ်နိုင်တာဘာဖြစ်သွားပြီလဲဆိုအနာဂါမိမဲ့ပြောစမ်းနေပါလေတော့ဟောလွတ်လပ်ဖို့ပြီးကြားစရာကြီးပေါ့အဲ့ဒီနေရာရှိတိတက်သွားတယ်ခင်ခတ်သွားတယ်အင်းညာလုံးဝပျောက်သွားပြီရာဂမရှိတော့ဘူးဒေါသမရှိတော့ဘူးရာဂဒေါသမရှိတော့ညစ်ကတဲ့စိတ်ဓာတ်တွေမရှိတော့ညစ်ကတဲ့စိတ်ဓာတ်မရှိတော့ဒါဆိုမလွတ်လပ်ပါဘူးလားလွတ်လပ်ပါမလားညစ်ကနေတဲ့ဥစ္စာပြည်စီသောသမီးပေါ်မှာညစ်ကနေတဲ့တွေ့တန်းနေတဲ့ဆိုတာတခြားလားဘာကရှိလို့လိုက်ဘာကရှိရင်အလိုချင်နစ်တဲ့အဲ့ဒီရာဂနဲ့အလိုမချတာတွေ့ရင်ဒေါသဘာကနဲ့ဒေါသဆိုရာဂတစ်ခုနဲ့ဒေါသပါနေသွားတော့ပါဒေါသအကြောင်းခံပြီးဖြစ်တာဘာကဒါကြောင့်အဲ့ဒီရာဂနဲ့ဒေါသကိုသူစပယ်ရှယ်နိုင်နေနိုင်လိုက်တဲ့အခါကျလွတ်လပ်မှုရှာသွား။ဘာရသလားလဲ။ဒါပေမဲ့ကိုဘွားကိုခင်တွေ့တဲ့ဒဏ္ဍာရီကြံနေသေးတယ်ဗျာအောင်စဲ။ကိုဘွားကိုခင်တွေ့တဲ့ဒဏ္ဍာကိုဘွားကိုအထင်ကြီးတဲ့မာနရှိနေသေးတယ်။အဲ့ဒီတော့ဘဝကိုဒီပုံဘဝကိုအသေးစိတ်ခွဲထုတ်လို့မရတဲ့အနေအထားဖြစ်ကြအောင်ဒီရှိတဲ့အပေါ်မှာအရှုခံတဲ့အရှုဉာဏ်ရဲ့အပေါ်မှာမျိုးရှိတဲ့အထက်မှာအရှုဉာဏ်ပေါ်ပြန်နေတယ်ဗျာ။အိုးစရာ။အဲ့ဒါတွေကဘာလဲဆိုဘဝတဏ္ဍာ။ပြောကြည့်အောင်ဟဲ့ဘယ်လိုကာမတဏ္ဍာမရှိတော့ဘူး။နောက်ပြီးတော့မှဝိဘဝတဏ္ဍာမရှိတော့ဘူး။ဘဝတဏ္ဍာရှိသေးတယ်။အဲ့ဒါကိုသူကဘာလို့တလဲဆိုအရဟတမဲ့နဲ့ဖြတ်တာပြောစမ်းရပါတော့သူစကူရင်ပြီးပြောကြည့်ရတာပေါ့ရာတမဲ့နဲ့ဖြတ်ပတ်လိုက်တဲ့အချိန်ကကြတော့အဲ့ဒီမှာကိလေသာအာလုံးကင်းစွာဘာကင်းစင်သွားတာလဲမလွတ်လပ်သွားဘူးလားလွတ်လပ်သွားတာလားမရှင်းလဲသွားလားရှင်းလဲသွားဟာသူ့အနေနဲ့ကြည့်လွတ်လပ်မှုအပြည့်ဟိုးဘလောက်နဲ့ကောင်းလင်လဲလို့ရှိညာနဲ့နေတာယာနာဖြစ်သွားရင်ဘာနဲ့နေတာလဲညာနဲ့နေတယ်ဆိုတော့ဒီအာယုန်နေအာယုန်နေလာတက်ခတ်တဲ့အာယုန်တော့ကိုစိတ်လိုက်မသွားတော့အဲ့ဒီအာယုန်နေမှန်သမျှဟာဟတ်တဲ့ဝတ္ထုနှလုံးမှာရှိတဲ့မနှောဝင်ငယ်ပဲလာပြီးတက်ခတ်ပြီးပြည့်စုံသွားတော့သူတိုက်ပြီးသူကပြည့်စုံသွား
ညစ်ကပ်မှုရှိသေးလားသူစိတ်နဲ့မခွာဘူးလားသူစိတ်ဒီအာရုံတော့မလိုက်လိုက်လိုက်တာလားဟဲ့အဲ့ဒါကြောင့်ရှုပ်ရှက်ခပ်ပြီးကြင်ကြံကိလေသာရှိနေလို့ဗာရှိနေတယ်လေဟဲ့အခုရထပါလအရှင်ရထပါလဒီဘာနဲ့နေတယ်လဲဆိုတော့ကိလေသာနဲ့နေတာလားဉာဏ်နဲ့နေတာလားကိလေသာလုံးဝပုံသွားတဲ့အချိန်ဉာဏ်နဲ့လုံးဝနေသွားတာပဲဒါကသူ့ဘဝဟာကိလေသာကင်းသွားရင်ဘဝလည်းလွတ်လပ်သွားတယ်ရှင်းလင်းသွားဘုံဘဝသံသရာကိုလည်းနောက်ထပ်ပဋိသင်္ဍေနေเสียအောင်မရှိတော့ဘူးဒါပေမဲ့ဘလောက်လွတ်လပ်မှလည်းဘုံလည်းလွတ်လပ်သွားတယ်ဘဝလည်းလွတ်လပ်သွားတယ်သံသရာလည်းလွတ်လပ်သွားတယ်နေရတဲ့နေထမ်းမှလည်းဗာနဲ့နေဉာဏ်နဲ့ဟောစဉ်းစားကြည့်အရှမ်းတော်တာသူကတော့လွတ်လပ်ပါတယ်သူမိဘနှစ်ပါးတော့မလွတ်လပ်ရှာပါကိလေသာတွေကထောက်ထုနိုင်ဆက်မှုခံရတယ်ကြင်ကြက်ဆုံးသူမေးစဉ်သူအိမ်ကထွက်သွားတာဘယ်နှစ်နဲ့ကြာပြီလဲ12နှစ်ဘယ်နှစ်နဲ့ကြာပြီလဲမသာရဲ့မသာရဲ့တွေ့တာမှုသမှုတရားနောင်ကျူးနဲ့ငင်ပြီးသားမှလွတ်လပ်မှုဖြစ်အောင်ကြင်ပြီးမဲ့အမေမှာချတော့ကိလေသာချုပ်ထွန်နှောင်အိမ်ထဲမှာပဲရှိနေတယ်။သားအပေါ်မှာတတန်းတန်းတန်းနဲ့လွမ်းနေရတဲ့ဘဝ။သားအပေါ်မှာလွမ်းပြီးတော့ဘာမှသားကိုမြင်ချင်နေတွေ့ချင်နေမနေရမတွေ့ရတဲ့အခါကျတော့မချေနှက်မှုတောကတောကကိုအချောင်းခံပြီးတောကပရိဒေဝဒုက္ခတောမနတဥပါယသတိလွန်မှုနိုင်စေပြီးတော့နေဆက်ဆက်နေဆက်နေနေကြတဲ့အချိန်သံပတိရပြီးနေကြတယ်ဘာလို့နိုင်ဆက်တာလဲကိလေသာဘာလဲတော့ကိလေသာအောင်မမပြောနေလို့လားဘုရားအားပြေပါလေဆိုနင်းပါအသာညာအင်းတို့တော့နေလားအဲ့လိုထောက်တော့ကြမိုက်ပါကွဲသွားမယ်မိုက်မပြောနဲ့ဟိုကခုံမိုးပါပွင့်ထွက်မယ်ဒါဖြစ်သွားတာမှလုံမြောက်မှုမရသွားလိုက်ရသွားလိုက်ဘာလုံးနေလို့လဲစွန့်လွတ်နေတော့ပြောဆိုင်ပါရောအဟိတအာယုံဆိုတဲ့ပြည်စည်းဥစ္စာနဲ့သာသမီအဲ့ဒါကအာယုံပဟိတအာယုံစွန့်နေအဲ့ဒီအာယုံပေါ်မှာညစ်ကပ်တွေ့တာတဲ့တဏှာချမ်းနေသေးတယ်အတွင်းထဲမှာကိလေသာချမ်းနေသေးတဲ့အရာကိုလည်းပဲမဲ့အရှင်းအရှင်းနဲ့မပယ်သတ်ပါဘူးလားညစ်ကပ်မှုမရှိတော့ဘူးညစ်ကပ်မှုမရှိရင်မလွတ်လပ်ပါဘူးလားလွတ်လပ်ပါဘူးဆုံးတတ်လို့လွတ်လပ်တာပါဗျာပြောစမ်းရပါဦးတကယ်ဆိုရမှာအပြင်းအဟန်အဓိကမဟုတ်ပါဘူးပင်ထဲမှာရှိတဲ့ကိလေသာကိုစောင့်ဖို့လုပ်ပါတို့သူတော်ကောင်းတွေလည်းပဲအဲ့ဒီမှာဒီမှာနေအိမ်မှာနေနေတာအိမ်ကထွက်သွားအောင်လည်းမဟုတ်ဘူးကြီးတရားဟောပုံကလည်းအဲ့လိုတော့မစွန့်လိုက်ပါနဲ့တောင်းပါမရရှိရထပါလာအတူယူပြီးတဲ့ငါ့ကိုသတ်လို့အနောက်အဟာလက်ငူတယ်ဟုတ်မလားဘုန်းကြီးကအဲ့လိုဖြစ်အောင်လုပ်တာတော့မဟုတ်ပါဘူးအတွင်းထဲမှာတွဲနေတယ်ကပ်နေတယ်သမုဒိယနောင်ကျိုးလို့ဆိုရည်ကိလေသာကိလေသာတွေကိုဖြတ်ခိုင်းတာအပြင်ကိုဖြတ်ရမယ်တော့လားအတွင်းထဲကဖြတ်မှာအတွင်းထဲကိုစွန့်အပြင်ကိုစွန့်လို့လည်းမပြီးဘူးအတွင်းထဲမှာစွန့်ဘာအောင်စွန့်ရမှာလဲကိလေသာကိုစွန့်ယောဂီတွေရောအခုကိလေသာစွန့်လို့ရပြီလားဝိပဿနာပွားတယ်ဆိုတာဘာအောင်စွန့်နေတာလဲဆုံးလို့ရပြီလားဘာလို့မရတာလဲကိလေသာဆုံးလို့ဘုံမကုန်နေဦးနော်ဘုရားတော်ဆက်စားပါလေတော်တယ်မှာနေတဲ့ခါကျတော့တပါးတည်းနေလေးနေအထီးဘာဖြစ်မလားငါးနေအထီးလည်းဘာဖြစ်နောက်တော့ဘာဆက်စားလာသလဲအတော်ဆုံးရခက်ခါအဲ့လိုနားလေအိမ်မှာမနေချင်ထားသွားအိမ်ဒီတိုင်းဆောင်တယ်ဆွေမျိုးနဲ့ဝေးရသွားရင်ဆောင်ထားလိုက်ပြည်စီဥစ္စာဆောင်လို့ရတယ်ဆွေမျိုးတွေဆောင်တော့ဘယ်လိုလဲကျောင်းတဲ့ဘုန်းကြီးဖြစ်တယ်ကျောင်းတဲ့တပည့်တက္ကသိုလ်မှတွေဆောင်
လွယ်မှာထသွားလိုက်ပြီးသွားတာဒါကတော့တော်ဆုံးအပ်တယ်အတွင်းထဲမှာရှိတဲ့ကိလေသာငါးငါးနှစ်ပြေကြဘာမှလည်းမဆုံးနိုင်သေးပါလားတော်တော်ဆုံးအပ်တယ်ကမ္ဘာပေါ်မှာအဆုံးရခဲဆုံးရဘာလဲဆိုကိလေသာအဲ့လေအဲ့တော့သဘောပေါက်မိတယ်ဦးဇင်ဟာလေစမ်းလာပြီးတော့သဘောပေါက်မိ။ဩအတော်ဆုံးရဖြစ်တဲ့အရာကြီးပါလား။အဲ့လိုနားလည်သွား။ဒါပေမဲ့ဘယ်ရမလဲမဆုံးရရရမချင်းကိလေသာမသိရင်လူသေးသိင်္ဂူရှာတော့ရိုးလို့။လူသေးသိမသိရင်ကိလေသာသိတယ်။သိင်္ဂူကတော့အဲ့လိုချဆုံးပဲ။လူသေးသိမသိရင်ကိလေသာသိတယ်။ကိလေသာသိရင်သိမသိလူသေးချတယ်။လို့ဆွဲရှိနေတော့တည်နေနေစွာတည်အောင်ပတ်နိုင်မှာပေါ့စွန့်နိုင်နေစွာအားရှိမှာပြောစမ်းပါတော့ပါကိုစွန့်နိုင်ရပါလေဒီနေ့ကပါနဲ့စွန့်ရပါလေဉာဏ်နဲ့အခုတထပါလားမစွန့်နိုင်ဘူးလားစွန့်နိုင်စွန့်နိုင်တော့မလွတ်လောက်ဘူးလားလွတ်လာသူမိဘတွေကစွန့်ရမှမသိဘူးတန်ပိုက်ထားတဲ့အတွက်ပူလောင်တာသူမေးဆိုခဏခဏသလွမ်းလို့ငိုတာပေါ့ရင်ဆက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 ်ဘလောက်ပူသလဲဆိုတော့ငိုတဲ့အခါကြည့်တွေ့တဲ့မှာကိလေသာမီးကိလေသာမီးလောင်လုံးလုံးမျက်ရည်တော်အပူကြီးထွက်တာမျက်ရည်ထွက်ဖို့သလားအေးသလားတွေးသလားဟုတ်တယ်ဟာဟုတ်တယ်ဘလောက်များငိုလုံးတည်းမျက်ရည်ပူမှန်းတည်းဟာတခြားကြောင့်လားကိလေသာကြောင့်လားဟဲ့သူအဖေကြည့်ရတယ်မကြည့်တော့သူသားကသူနှမအမြဲတမ်းရှိရှင်နေတယ်ဒါပေမဲ့လို့သူသားကနေပြီးတော့မှယဟန်တော်တွေအားရှာပြီးသင်္ကန်းဖို့သွားတဲ့အချိန်ကကြတော့အဲ့ဒီမှာဘာလို့ယဟန်တော်တွေနေသူဗုဒ္ဓဘာသာလည်းမဟုတ်ဘူးဗျပြမနာပုံနာမျိုးဆိုတော့သင်္ကန်းဖို့နဲ့အိမ်ရှိအဖြတ်သွားတယ်ဒီဥဒီကတုံးကြီးကြောင့်မအားသာသင်္ကန်းဖို့သွားတယ်တခြားလားကိလေသာလားဟဲ့ကိလေသာဒေါသကိလေသာအာမေကြည့်ရထွက်ချင်းချလိုက်တာနောက်အတူမရနေအောင်ရှိပါတယ်မရနေရတယ်မွန်တော်ကြီးဘယ်တော့မှပြန်လာမလို့မျောလင့်ချက်ကြီးစွာနဲ့အဲ့တော့သမုဒိယနောင်ကျူးဆိုတာဆုံးလို့မရရအောင်ရှေုံကမကလို့ကိုကရှောက်ထွေးတယ်တအိမ်လုံးကြီးသောကအဲ့ဒီသောကဘယ်ရလာတယ်ဆိုချစ်ခင်မှုကလေလာတယ်။ဒါနဲ့လာတာလည်းပြီးရတော့ဇေတိသောကောပြီးရတော့ဇေတိပယံပြီးရတော့ဝိပမုဒ္ဒသနာတိသောကောကုတော်ပယံအင်္ဂဏီမှာဆိုလို့ဟောကြည့်တော့ပါ။ဘာပြောသလဲဆိုတော့ချစ်ခင်နဲ့တဲ့ချင်းကြောင့်ဘေးဆိုတာဖြစ်တယ်။ချစ်ခင်နဲ့တဲ့ချင်းကြောင့်သောကောဆိုတာဖြစ်တယ်။ချစ်ခင်နဲ့တည်းဆိုတာတခြားလားရာဂလိုက်ရာဂဆိုတာတခြားလားကိလေသာလိုက်ဒနာတွေပါပဲဒနာဆိုတာလူရင်းမူရင်းကောက်လိုက်တော့လောဘအဲ့ဒီဒနာလောဘတွေကနေပြီးတော့မှချစ်ခင်နဲ့တည်းမှုဆိုတာဖြစ်လာချစ်ခင်နဲ့တည်းမှုနဲ့အတူတကွရှင်တွဲပေါင်းစပ်ပြီးနေရတဲ့အခါကျေနပ်မှုရသလိုလိုနဲ့တယောက်တယောက်နဲ့ခွဲခွာပြီးတော့ကွဲခွာသွားတဲ့အချိန်မှာတော့တောကတွေပရိဒေဝတွေဒုက္ခတွေတောမနတာတွေရင်ထဲမှာမခေါ်ဘဲနဲ့ရောက်လာမဖြစ်ချင်းပဲနဲ့ဖြစ်လာမူရင်းလက်တဲ့ရှာလိုက်တဲ့အခါကျတော့ကိလေသာကြောင့်ပါပဲ။ဘာကြောင့်ပါလဲဟဲ့။အဲဒါကြောင့်တောကောစရတေတောကတွေဖြစ်တာနေနေချင်းနေနေတောကရောက်ခါများများချင်းခွဲရတဲ့ခါခါများများတော့ကရောက်တအားကြီးရှိတယ်ဆိုရင်အရှာကြီးလွှမ်းနေရပါပဲဟုတ်သလားမဟုတ်လားသုံးကအကြီးအကျယ်ရောက်မစားနိုင်မတော့နိုင်မအိုက်နိုင်မနေနိုင်မထိုင်နိုင်ကြီးကျက်လိုက်တဲ့ဘဝကြီးခံစားဖူးကြသလားတော့မပြောတတ်ပါဘူးဖူးတယ်လူလည်းဖူးမှာပေါ့မဖူးတယ်လူလည်းမဖူးပေါ့ဒါတော့ငါတော့ဇာတိရှိတဲ့အတိုင်းပြောရတာဟုတ်ကွာဘာသူမှဆောင်းပြောနေတာမဟုတ်ငါတို့ဆောင်းပြောနေဘုန်းကြီးလို့တော့မလုပ်နဲ့အဲ့တော့က
သဘောဝတရားဆိုရင်လူတိုင်းမှာဒါဖြစ်တတ်တဲ့သဘောဖြစ်တတ်တဲ့သဘောတွေလားထပြောမယ်နဲနဲချင်းနဲနဲတော့ကရောက်တယ်ခါများများချင်းခါများများတော့ကရောက်အရန်ချစ်ခင်ဆွဲလိုက်ရင်အရန်တော့ကရောက်လုံးဝတော့ကမရောက်ချင်ဘူးဆိုရင်လုံးဝမချင်းနဲ့ရှင်ရှင်သာကောင်းကောင်းတရားဒီတရားဟောတာတော့ရရှိတော့ကမရောက်ချင်းမချင်းနဲ့ပေါ့မခင်နဲ့မတွေ့တာနဲ့အဲ့လိုနေလို့ရလားမရဘူးဘယ်သူရှိနေလို့လဲကိလေသာရှိအကိလေသာကတော့ဖွဲ့ချာဒါကြောင့်မချစ်ရပဲမနေနိုင်မချစ်ရပဲမနေနိုင်မဆွဲလန်းရပဲမနေနိုင်မနစ်သက်ရပဲမနေနိုင်မနေနိုင်မနေနိုင်ဟောကိလေသာတွေအချောက်ချောင်းနှောင့်အိမ်ထဲဆွဲတဲ့အရှင်မပြေတဲ့လူခွဲနေတော့ကောင်းတယ်အရှင်ပြေနေတယ်ဆိုနေတယောက်တယောက်ပြီးတယောက်တပြုတ်ပြုတ်မွေးပြီးတော့အဲ့ဒါလည်းပဲလုံချွေးပြီးတော့ရှုပ်ရှခါတာပဲဟောသလားဟောလားဘယ်တော့မှလွတ်လပ်ခွင့်မရတော့ဘူးဘယ်တော့မှလွတ်လပ်ခွင့်နည်းနည်းလေးသွားဖို့ချင်ရင်ဘာကိစ္စလေးရှိသေးလဲနည်းနည်းလေးထားသွားမှငါမှသမီးရပါဖြစ်နေလို့ဟာသာတော့ဘယ်လိုဟာငါဆင်ရဒီရင်ထားခဲ့လို့မရဘူးဘယ်ထဲမှရောက်နေတာလဲထောင်ထဲမှရောက်နေတာဘယ်ထဲရောက်နေတာလဲပြီးနေတာချောက်ထဲကောထည့်ထားတာအဲ့ဒါမသိဘူးနော်มันติดอยู่ไอ้แท้มาပြောနေတာထောင်းแท้มาမွေးပြီးထောင်းแท้มาနေပြီးထောင်းแท้มาเสยဘာလို့မသိတာလဲဆိုတော့အဝိစာအမောင်ဖုံးခါဘာကောင်းတာနားလဲဟဲ့ဝိစာမောင်ဖုံးထားတော့အဲ့ဒီကနေရုံးမထွက်နိုင်အမှန်တည်းမသိဘူးမှန်တည်းမသိရင်မနစ်သက်တဲ့နားတွေလည်းနစ်သက်နစ်သက်တဲ့ဟာတွေလည်းပဲမနစ်သက်အဲ့တော့ရှိတော့ဘာလို့လဲအခုရှိမိသားစုတစုလုံးရထအရှင်သတ္တဗလာထွက်လာတဲ့အချိန်ကစပြီးသောကရဲ့72နှစ်ရှင်တော်ရောပေါ့ဒါပေမဲ့တားလို့မရသောကရဲ့ဖြစ်လွတ်လပ်သလားကျင့်ကြသလားဟဲ့ဘာလို့ကျင့်ကြတာလဲဆိုမဆုံးတလို့ပြောသဖြင့်ဘာလို့ဘာလို့မဆုံးတလဲဆုံးရကောင်းမှန်ကိုမသိဘူးဒါကြောင့်တခြားလားအဝိစာလားဟဲ့အဝိစာတိဥသောထောင်ထဲမှာနေတာဖြစ်တဲ့အတွက်အဲ့ဒါကြင်ကြာလွတ်လပ်ခွင့်မရဘူးသူမိသားစုရထပါလာငါအတွက်တော့ငါရှာတဲ့လွတ်လပ်မှုတော့ဒီဝါရပြီလွတ်လပ်မှုတော့ငါတွေ့အိမ်ကနေပြီးတော့မှသင်္ကန်းဝတ်တော့မယ်ဆိုတဲ့အချိန်တုန်းကနေပြီးမိဘနှစ်ပေါင်းကနေယဟန်ရှစ်သွားတဲ့အချိန်မှာတွေ့ခွင့်ပေးပါလို့တောင်းဆိုထားတဲ့ဂတိကိုငါဝန်ခံရတာရှိသေးတယ်ဒါနဲ့ငါပြန်လဲအောင်မယ်ပြန်မရပါပဲဘုရားဘုရားရှင်အနိစ္စချင်းကန်းပြီးတော့ဘုရားဘုရားရှင်ခွင့်တောင်းခွင့်တောင်းတဲ့အခါဘုရားဘုရားရှင်ကြီးခွင့်ကြည်တဲ့အချိန်ကကြတော့ကုရုဒိန်ထုံနာဂေါဒီကရွာရဲ့အနီးမှာရှိတဲ့ကောရပြမင်းကောရပြမင်းရဲ့ဦးရှင်အဲ့ဒီကောရပြမင်းရဲ့ဥယျင်ထဲမှာတွားပြီးတော့သတင်းသုံးသတင်းသုံးပြီးတော့မိုးချုပ်လို့မိုးလင်းလာညမှလည်းပဲယဟန်တိုင်ဆိုတော့နိရောဓသမပတ်ဝင်ဆောင်ပြီးနေတာပေါ့ဗျာဥယျင်ထဲမှာဘယ်သူမှမရှိအဲ့တော့အရိယာတို့မြည်သည်ဆိုင်ညက်နဲ့အရှက်နဲ့တက်တာပြန်ဆိုင်ပါလို့ပုဒ္ဒစီနုတ်ဒီဆူဆူညံ့ညံ့နေရမှာပြောတယ်ဒါပဲအဲ့တော့ဆိုင်ညက်နဲ့နေရအရက်သူရွေးလိုက်တဲ့အခါကျတော့ကိုရပြမင်းကြီးရဲ့ဦးကြီးအဲ့ဒီဦးကြီးတို့တွေ့တော့အဲ့ဒီမှာပဲသွားပြီးတညာလုံးတရင်သုံးနာမဘုသောအလင်းရောလာတဲ့အချိန်ပိတ်ပိတ်ပြီးတော့တုတ်အင်းဆုံးကကြွတ်
အဲ့ဒါကအလင်းစင်းတဲ့ခါနိရောဓသမဘတ်မှာထားပြီးနိုင်ငံတပိတ်ပြိခရရီလွယ်ကြုံတတရရလေးဝဆန်းဆင်းရင်ပြီးတော့မှအိမ်ကိုဆုံးကကြွအိမ်ကိုဆုံးကကြွရတဲ့အချိန်ခါမှာသူကဖေးရီသူဖောက်ခမဲတော်ပေါ့သာသနာအသုံးနဲ့ပြောရင်တော့ဖောက်ခမဲတော်ပေါ့သူဖေးဆံလေးမုတ်ဆိုင်ရည်ညံ့တဲ့ပြီးတော့ဆံမုတ်ဆိုင်ရည်ပြီးတော့ကိုရောကြီးလာတဲ့အခါလမ်းကြည့်သူသားတော်သူဘယ်တော့မှမထင်ဒီကိုရောကြီးနဲ့ကိုအင်းရှိမှာမကြာခဏအမြင်ကောက်ကောက်ဥပြီးကတော့တင်းတော့တော့ငါသားတွေကဝတ်သွားတယ်လက်စားတာသူသားရှိတယ်တည်လားတည်ပါဘူးဗျာဒီအဲ့ဒါနဲ့ဆုံးခံသွားတဲ့အခါကျတော့အဲ့ဒါလို့မမြင်ရှင်ကြွားတော့နေနေဦးကြွားသူ့တန်ရသွားခဲ့တဲ့အခါတုန်းကလူဘုန်းနဲ့သွားအခုကျတော့တန်ငန်းဘုရားအရင်တော့ကဖထပါလဆိုတာမယနဲ့ရောရဲ့ရောချာအခုကျတော့ယဟန်တာမျက်နာပေါင်းဆိုင်ကိလေသာရှိတဲ့မျက်နှာနဲ့ကိလေသာမရှိတဲ့မျက်နှာအများကြီးကွာပါ။ကိလေသာမရှိတဲ့မျက်နှာဟာကြည်လင်းတဲ့ဖန်ရှင်းတဲ့ဝတ်တော်။ဆွမ်းအောင်တတိရှိ။သာမန်ပုဂ္ဂိုလ်ကြည်ကြည်ယူကြရင်ပေါ့။အယံကြည်ဖို့ပေါ့။အရွယ်နဲ့ငယ်သေးတယ်အခုမှ30ကျော်35နှစ်အရွယ်တော့ရှိမှာပေါ့။35နှစ်ဆိုကြည်လို့ဟောဟုံရွယ်ဘူးဗျ35နှစ်38နှစ်စသည်ရပြန်အလောက်ရှိမှာပေါ့40အောင်အဲ့ချီအောင်အရင်ကြည်ယူဖို့ကောင်းတယ်ဥပဒေရုံနေဆိုသူရခိုင်ရင်တွေနဲ့ပြည်ဆုံးအဲ့ဒီလိုပြည်ဆုံးနေတဲ့ခိုင်ရင်တွေနဲ့ပြည်နေတဲ့ယဟန္တာအရှင်မြတ်ကြီးတို့လူသူလူငါလူကုမြင်ရရင်တော့လူချင်းနဲ့စိတ်တန်းပေါ်မှာပဲဟုတ်လားအခုသူ့အဖေကဗုဒ္ဓဘာသာလားပြမနာရှိဝါတာလားပြမနာရှိဝါဒအကြီးဖြစ်တဲ့အတွက်ကြောင့်သူ့ဖေကကြည်ယူတဲ့စိတ်ကဘုရားဘာသာလုံးဝမကြည်ယူတဲ့အပြင်သူသားကယဟန်ဝတ်သွားတဲ့အခါကြံတဲ့ကိုယ်တော်ပြီးကလွန်ဆဲတော့တာပဲအဲ့ဒီနေရာဆာဒီနေ့လဲဆဲနေတော့မယ်အဲ့ဒါနဲ့ဘာလို့လဲကြည်ယူရကောင်းမသိရလားနှလုံးသွင်းမှာအမှန်တော့လဲဟဲ့နှလုံးသွင်းမှာမသိမှုအဝိစာလွန်ခုံးနေတော့ကိလေသာနဲ့ဒိဋ္ဌိဆိုတဲ့အမြင်မှာမြင်မှာတဲ့အတွက်ကြောင့်တရားတရားဖြစ်ခွင့်လဲမင်းတရားတရားဖြစ်ရမယ်ဟောခုတော့တာဖြစ်နေတယ်တကယ်ကြည်လို့ခေါ်မယ်ဒုဗုဒ္ဓဖယားကြီးတော်မှာပုံသားတွေအဲ့လိုခဏခဏဆဲလို့စာပေထဲမှာအများကြီးတွေ့ရတို့တွေရဲ့နှလုံးသားမှာနဲ့ဘုရားဘာသာမျက်စိနဲ့ကြည့်ညာနာကြည်ညိုစရာပဲသူ့အဖေမျက်စိနဲ့ကြည့်တော့လုံးဝကြည်ညိုစရာမဟုတ်သူ့သားအထင်ကားမှုတွေမိကစားပြီးဘယ်တော့မှမကြည်ညိုတော့ကိုရောတပားမှကြည်မရောက်အဲ့တော့ဒီကိုရောတွေပါတယ်ရထပါလကနေပြီးတော့ဘာမှမပြောညာနာကိုပြအရှိမဲသကလုံးဒီနာဝင်ဒီနာပြန်ထွက်သွားတာလေကောင်းလားကောင်းလားလားမလွတ်လောက်လားလွတ်လားလားသူ့လူကိုယ်လူတို့လူယုတ်ကြီးတယ်ဆိုတော့မောင်မြတ်ဒီလိုပြောဒီလိုလာမှာပဲကိလေသာတန်းဖြစ်မှာအတွင်းထဲမှာအမြင့်တွေငောက်ပြီးရှိနေလို့တောသားငောက်ရှိနေလို့ထောင်းခလဲထွက်လာမယ်ဟာဘာလို့ဒီလိုပြောရတာလဲအဲဒီလိုလာချက်ချင်းပဲတုံ့ပြန်ယဟန်သာကြီးဆိုတော့ဒီဘက်ကအဝင်လိုက်ဒီဘက်ကနေကြံထွက်သွားတာပဲပြီးတာပဲပြေဆော့မှန်တဲ့ပဲနေတယ်ဘယ်လိုပဲနေတာလဲပါရှိလို့လဲညံပြဿနာရှိပါလို့ဟန်ညာမဝိပဿနာညာလက်မညာခုညာကြီးလိုက်ပါတိသုတ္တသမပါအယုံမညစ်လည်းမရှိသူတို့မှကောင်းတဲ့ခံစားတာလည်းမရှိဘူးမကောင်းတာခံစားတာလည်းမရှိဘူးအရာအလုံးဥပက္ခပြောစမ်းဟိမနောဥပက္ခနဲ့နေတာဥပက္ခဆိုတာမှမောဟနဲ့ရှင်တဲ့ဥပက္ခရှိတယ်ဉာဏ်နဲ့ရှင်တဲ့ဥပက္ခရှိတယ်မောဟနဲ့ရှင်တဲ့ဥပက္ခမဟုတ်ဘူးဉာဏ်နဲ့ရှင်တဲ့ဥပက္ခအဲ့ဒါဆိုဖြည်သိမ့်တိပြောစမ်းရင်ဘာလဲအာယုံတော့လိုက်သွားတယ်လို့ဘယ်တော့မှမရှိမလွတ်လောက်လားလွတ်လာတာလဲဟဲ့စွန့်တက်လို့လွတ်လာတာပါပြောစမ်းရင်ဘာလဲပါနေစွန့်တာလဲညာနေစွန့်ကဲချိန်လုံးမကြီးပြတော့လောက်ပဲစွန့်ကြပါစို့
တော့တနေ့ကမှဆက်ပြောမယ်ညော်ပေါ့ဗျာဟုတ်လားချိန်ကုန်တော့မယ်ဟုတ်မလားအဲတရားကရှိရှိတော့လို့ဟိုဥပညာကြီးကိုအဲ့ဒါမှကိုတော့နှုတ်ဆက်လောက်ထားကိုတော့တနိုင်နဲ့15မိနစ်ဆိုတီတီတီနေအောင်လောက်ထားဘုန်းကြီးကနိုင်ရှုကြည့်တယ်လို့ရှိရှိသွားလို့အဲ့ဒါတော့တညာမှဆက်ကြသူပေါ့နော်ဒါဆိုပါနဲ့နေရမှာလဲဥပက္ခပြောစမ်းဟိပါနော်ပါနဲ့ရှင်နဲ့ဥပက္ခလဲညာနဲ့ရှင်နဲ့ဥပက္ခညာနဲ့ရှင်နဲ့ဥပက္ခနဲ့လည်းလွတ်တတ်တယ်ရှင်နဲ့လည်းဉာဏ်ချမ်းလည်းဘဝမှာညာနဲ့ရှင်နဲ့ဥပက္ခနဲ့လည်းတက်ဖို့အရှက်ကြီးကြီးတယ်အရာအလုံးဟာတို့တို့ရဲ့စိတ်တွေဘယ်တော့လိုက်နေတယ်လဲဆိုအာယုံတော့လိုက်တယ်အာယုံတော့မလိုက်အောင်ဆိုရင်ပါနဲ့နေမယ်ဥပက္ခနဲ့နေပါနဲ့နေမယ်ပါနေရှင်နဲ့ဥပက္ခလဲဉာဏ်နဲ့ရှင်အဲ့ဒါဆိုရင်နေနေချင်းတတိကအတိလိုက်မြင်စိတ်တိအောင်လောက်ကြာကြာချင်းတတိကအတိလိုက်ကြာစိတ်တိအောင်လောက်ဥပက္ခဥပက္ခနာနာချင်းတတိကအတိလိုက်နာစိတ်တိအောင်လောက်စာစာချင်းတတိကအတိလိုက်စာစိတ်တိအောင်လောက်ထီထီချင်းတတိကအတိလိုက်ထီစိတ်တိအောင်လောက်တွေးတွေးချင်းတတိကအတိလိုက်တွေးစိတ်တိအောင်လောက်ပြေဆိုကြအောင်ဗျာအကုန်လုံးဆုံးမယ်ဗျာအတန်ကြီးကြီးဆုံးမယ်ဗျာသတ်ထပါလိုက်ရတို့ချင်ညုံလို့သူ့လိုဖြစ်ချင်လို့ကဲဆိုကြအောင်နေနေချင်းတတိကအတိလိုက်နေစိတ်တိအောင်လောက်ကြာကြာချင်းတတိကအတိလိုက်ကြာစိတ်တိအောင်လို့နာနာချင်းတတိကအတိလိုက်နာစိတ်တိအောင်လို့စာစာချင်းတတိကအတိလိုက်စာစိတ်တိအောင်လို့ထီထီချင်းတတိကအတိလိုက်ထီစိတ်တိအောင်လို့စာစာချင်းတတိကအတိလိုက်စာစိတ်ပြီးအောင်လို့ဒီလိုနဲ့ပြောမယ်ပေါ်လာတဲ့ခုချက်ချင်းတိဒါပဲလူလေးပဲအန်ကယ်ခုချက်ချင်းတိပေါ်တိုင်းတိတိတဲ့ခါတော့ကြာမလားချက်ချင်းပြရအဲ့ဒါဆိုပါမင်းရှင်တာလေဥပက္ခပါရှင်ရဲ့ဥပက္ခဉာဏ်နဲ့အဲ့ဒါဆိုမလွတ်လောက်လားလွတ်လာမလားဟဲ့ကဲလွတ်လာချင်းလွတ်လာရေးဆိုတဲ့ပန်းတန်ကိုလမ်းကင်နိုင်ဖို့အရေးအတွက်တူတူတော်ကောင်းပေါင်းတို့ဒီအဲ့ဒီကနေပြီးတော့ပါထင်အောင်ရှုရမလဲတစ္ဆာထင်အောင်ရှုပါထင်အောင်ရှုရခန္ဓာကဘာသစ္စာတိတာကဘာသစ္စာသေတာကဘာသစ္စာနောင်ခန္ဓာမလားတာကဘာသစ္စာဒီကဲ့သို့သစ္စာလေးချက်တစ်ပင်နဲ့ထက်တိမှသာလင်းသံသရာဝတ်တွင်းကလုတ်ခဲမှာဖြစ်တဲ့အတွက်မမေ့မလျော့မဘော့မဆသောသတိတရားလက်ကင်ထားပြီးတော့ဘဝကိုအကြည့်အကျေနောင်ခွဲစေတတ်တဲ့ကိလေသာတရားဆိုးတို့ကိုသာမာဒိဋ္ဌိညာအတိနဲ့ပိုင်ပိုင်မိမိဖြတ်တော့နိုင်ရဲ့ပဲသတိထားဝိရိယစိတ်ပြီးတော့ထက်ထက်တန်တန်တက်တက်ကြွကြွနိုးနိုးကြကြအာဘာတရားစိတ်ပါလက်ပါဆွဲဆွဲမြဲမြဲခြင်းနဲ့ကျူစာပွားများအားထုတ်နေကြပါစေကုန်သတည်းကဲထုံးစံနေမယ်တို့သူတော်ကောင်းတို့တရားလုံးပွားများခြင်းလွတ်လပ်အောင်လေးချင်ရတော့လေးချင်အောင်ကဲဘုရားရှင်ကိုခန္ဓာကိုယ်နဲ့အနာခန္ဓာကိုယ်ဘုရားရှင်အနာလို့တတ်မယ်ဘုံတော်6ဆောင်းဘုံတော်9ပါးသူနဲ့ကိဆုံးတော်မူသောရှင်တော်မြတ်ဘုရားဘုရားတပည့်တော်ဤရုပ်နာနှစ်ပါးခန္ဓာ9ပါးကိုတရားအလုံးကွာမြာသာထုံနေစဉ်ကာလအတွင်း၌ရှင်တော်မြတ်ဖရာအားအနန္တူရမ်းမာဤရှင်တော်မြတ်ဖရာသည်ဖရာတပည့်တော်ကိုသနာဆောင်လျှောက်ချီးမြှောက်သောအချင်းဖရာတပည့်တော်နှင့်တင့်လျော်လျော့ပါသောသမထန်တရားကိုပေးသနာတော်မူပါ ရှင်သူမြတ်ဗျာ
သာသာသာကဲတယ်မလဲလေးတွေခွေးတယ်မလဲခွေးရဲ့အထက်မှာပဲပဲလေးလေးတင်းညာပဲလေးလေးချမ်းခင်ခါဖြောင်းဖြောင်းထားခေါင်းတက်တဲ့ထားမျက်လွာလေးသာရမိတ်ပြီးတော့နာသီးပြားမှာဝင်ကြည့်ထက်ချီဖြစ်နေတဲ့ခွန်လေးထွက်လေကိုရှုပွားအောင်ဖြစ်ပြက်ရှိနေပြီးဖြစ်တဲ့ယောဂီများဟာလည်းဖြစ်ပြက်ဖြစ်ပြက်ကိုစင်နေရှုပွားနေပြီးတဲ့ပုံကိုယ်လေးလည်းပဲမိမိတို့ဒုက္ခဒုက္ခလို့ရှုပွားဖြစ်ဖြစ်နေတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်လို့ရှုပွားဖြစ်ဖြစ်မနေကြသေးတဲ့ပုဂ္ဂိုလ်တွေလည်းပဲမနေထိပြက်ထွက်လေထိပြက်ဒီလိုမျိုးဆက်လက်ပြီးတော့ရှုပွားအထောက်ကြည့်ကြပါစို့စာရီပြီးဆုံးသွားပြီဖြစ်တဲ့အတွက်ဉာဏ်တန်ပြီးပြီဆရာတော်တိုင်းဆုံးမယ်ယနေ့ရောက်လားတို့သူမှာချက်တာကိုစိတ်မြင်ပါစေချက်တာကိုစိတ်မြင်ပါစေဘာယံဘေးဘာယံဘေးခြင်းစင်ဝေးခြင်းစင်ဝေးနေ့ဤချက်ပါစေဤကြောင့်တွင်မှာဤကြောင့်တွင်မှာနတ်များစွာနတ်များစွာချမ်းသာကုသိုလ်မြဲပါစေချမ်းသာကုသိုလ်မြဲပါစေဥပယံဘေးဥပယံဘေးခြင်းစင်ဝေးခြင်းစင်ဝေးနှိမ့်ဤကြပါစေနှိမ့်ဤကြပါစေဤပါနှစ်ဖြာဤပါနှစ်ဖြာညတ်စရာညတ်စရာချမ်းသာကုသိုလ်မြဲပါစေချမ်းသာကုသိုလ်မြဲပါစေဥပယံဘေးဥပယံဘေးခြင်းစင်ဝေးနေအေးကြပါစေနေအေးကြပါစေဤစီလေးချာဤစီလေးချာကာယကချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးဥပယံဘေးခြင်းစင်ဝေးခြင်းစင်ဝေးနေအေးကြပါစေနေအေးကြပါစေတို့အိမ်တွင်မှာတို့အိမ်တွင်မှာညသတ္တဝါညသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေတို့ရတွင်မှာတို့ရတွင်မှာမြတ်တော်ဟာမြတ်တော်ဟာချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေတို့မြုပ်တွင်မှာတို့မြုပ်တွင်မှာမြတ်တော်ဟာမြတ်တော်ဟာချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေတို့နယ်တွင်မှာတို့နယ်တွင်မှာမြတ်တော်ဟာမြတ်တော်ဟာချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေတို့ကြည်တွင်မှာတို့ကြည်တွင်မှာမြတ်သတ္တဝါမြတ်သတ္တဝါချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေတဏှိဏလုံးမှာတဏှိဏလုံးမှာမြတ်သတ္တဝါမြတ်သတ္တဝါချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေသုံးဆုံးများစွာသုံးဆုံးများစွာသတ္တဝါမြတ်သတ္တဝါချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးဥပယံဘေးခြင်းစင်ဝေးနေဤကြပါစေနေဤကြပါစေအောင်ကျူလူရဆန္ဒလူရဆန္ဒပြေဝကြပါစေပြေဝကြပါစေယနေ့ယခုယနေ့ယခုပြုပြုသမျှသောပြုပြုသမျှသောကောမုကုသိုလ်ဤကောမုကုသိုလ်ဤဟောပါကကိုဟောပါကကိုဤနေယဤနေယဤဌာန၌ဤဌာန၌ဆောင်းချောက်လည်းရှိကြကုန်သောသမာဓိဝသမာဓိဝမမျက်နာကောင်းသမာဓိဝဘောင်းတို့နေသမာဓိဝမိဘဆရာသမာဓိဝညာတကာမသမာဓိဝအစပြု၍သမာဓိဝရလေးမျက်နာရလေးမျက်နာရရှစ်မျက်နာရရှစ်
်ပြည့်စင်မြတ်နာမရှိရှိသမျပီတိသမျကြားကြသမျသောသတ္တိသတ္တသတ္တဝါပေါင်းတို့နှင့်31ပုံရှင်နေကြကုန်သောရှင်နေကြကုန်သောဝိနေယဒုက္ခိတဒုက္ခိတလူနမြမသတ္တဝါပေါင်းတို့ကိုညပေးဝေပါဝင်ကျွန်ုပ်တို့နဲ့သတ္တုထမညညရကြ၍ကိုယ်စိတ်နှဖြာချမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အများယူတော်မူကြပါဘုရားအများယူတော်မူကြပါဘုရားကုသိုလ်အများယူတော်မူကြပါ